နိုင်ငံသူနိုင်ငံသားများအားလုံးမင်္ဂလာပါ။ဝါစိနေပြပြည်သူများအားလုံးအေးချမ်းကြပါစေ၊ပြေကင်းကြပါစေ။ကျွန်တော်ရဲ့မြန်မာပြည်ကြီးလည်းအမြန်ငြိမ်းချမ်းပါစေ၊ဆုတောင်းပေးပါရစေ။မနေ့ကတော့ပြောနေရင်လည်းပြတ်ကြပါနော်။ပြတ်ကြပါ။ပြီးကနေမှပြတ်ကြပါ။အဲ့လိုပဲပေးစီရတော့တော်လင်းငါရဲဆိုပြက်တာခုကကြည့်ရတာပေးစီအကောက်တွေကိုဖြတ်ချမဲ့လူတွေပုံများလာတယ်လို့စိတ်ထဲမှာခံစားမိတယ်ယခင်ကတော့ယခင်ကတော့ဒီ NUG PDF ဒီအဖွဲ့တွေပေါ့လေနော် NLD အင်အားစုတွေပေါ့သူတို့နဲ့နားနဲ့မတဲတော့တွေ့တာနဲ့ RPY ထုတယ်လို့ဒီလိုယူဆတယ်နော်ဒီတိုင်းပါပဲအခုတော့နောက်ထပ်အဖွဲ့အသစ်များတိုးလာသလားမသိဘူးအဲ့တော့ကျွန်တော်လည်းတော်တော်သတိထားပြီးတော့ပြောနေရမနေ့တော့ကတော့အပိုင်း84ပေါ့ဒါပေမဲ့ဒီ Telegram မှာပြန်တင်ပေးကြတယ်ပြန်တင်ပြီးတော့သူတို့ကလည်းဒီလိုပဲ share လိုက်တော့ဒီ page ကကျသွားတော့အဲ့မှမရှိတော့ဘူးပေါ့နော်မရှိတော့အဲ့လိုမျိုးဖြစ်သွားဒါပေမဲ့ပြတ်သွားတာလည်းကောင်းပါတယ်ကျွန်တော်လည်းမနေ့ကပြောတာနည်းနည်းကျန်းသွားသလိုပဲကြည့်ရတာလေအန်ဒီရီတွေလည်းများပါတယ်ဘာကြောင့်လဲဆိုတော့အခက်မသိရင်ကျွန်တော်တို့က124လေးပါရင်လည်းညှိသွားရင်မလို့အပ်ပဲနဲ့ထောင်ထဲမှာတသက်တကြုံလို့ပါတော့ကျသွားနေအဲ့လိုမျိုးတွေဖြစ်တယ်ဆက်လာကိုကတော့အမှန်တိုင်းပြောလို့ရှိရင်တော့နိုင်ငံတော်အစိုးရကိုအားပေးတယ်တမရိုကိုအားပေးတယ်တမရိုရဲ့တန်ဖိုးတည်တယ်တမရိုအောင်မြင်စေချင်တယ်ခဏနိုင်ငံခေါင်းဆောင်တွေအဲသူတို့ဆောင်ရွက်တာတွေပေါ့လေနော်အောင်မြင်စေချင်တာပေါ့တိုင်းပြည်ကိုလည်းနိုင်နေနေနဲ့တည်ငြိမ်အေးချမ်းအောင်ကိုယ့်ရဲ့ပိုင်တဲ့နယ်မြေတွေကိုနိုင်ငံတော်အစိုးရရဲ့အချုပ်အခြာအာဏာပိုင်တဲ့နယ်မြေတွေအားလုံးပေါ်မှာလဲတရားဥပဒေစိုးမိုးမှုတက်ရောက်အောင်ဆောင်ရွက်နိုင်နိုင်နေနေဆောင်ရွက်နိုင်စေချင်တာပေါ့ဒါကစေတနာပါเนาะဒီလိုဆောင်ရွက်နိုင်နေဆိုရင်အဲဒီလိုအစိုးရနိုင်ငံတော်အကြီးအကဲတွေအစိုးရတာဝန်ရှိသူတွေနိုင်ငံတော်တာဝန်ရှိသူတွေဒါသူတို့အောင်မြင်တာပဲလीเนาะဒါကကျွန်တော်ရဲ့စေတနာပါတကယ်တမ်းကျတော့သူတို့ပြက်လို့ပြက်စီစိတ်နဲ့ပြောတာမရှိပါဘူးဒါပေမဲ့တချို့ကိစ္စတွေကြတော့ကိုကအရှိတိုင်းပဲအဲသုံးသက်ဝေဖန်နဲ့သုံးသက်ပြတဲ့အခါကြတော့ဝေဖန်တာတော့မဟုတ်ဘူးကျွန်တော်ကတကယ်တမ်းကျသုံးသက်တာသုံးသက်တဲ့အခါကြတော့ပြည်သူတွေပဲကိုလည်းနည်းနည်းကိုကလှည့်ကြည့်ရတယ်လေနော်ကျွန်တော်တို့ရဲ့ပြည်သူတွေရဲ့ယဉ်နမရှိတဲ့ခံစားချက်ဒီအပေါ်မှာလည်းစဉ်းစားရသေးတယ်ကျွန်တော်ကဒီနိုင်ငံတော်အစိုးရတက်မတော်ဒီဘက်ကပြည်သူအဲဒီလိုကြားထဲမှာချိတ်ဆက်ပေါင်းကူပေးတာပေါ့နော်။ဘာကြောက်လဲဆိုတော့ကျွန်တော်ရဲ့တက်မတော်အပေါ်မှာနိုင်ငံတော်ကာကွယ်ရေးတာဝန်ကိုယူတဲ့တက်မတော်အပေါ်မှာနိုင်ငံရေးသမားတွေအဆက်ဆက်ကပြည်သူနဲ့တက်မတော်မှိုင်းတိုက်ဟိုသာရန်တိုက်ခဲ့တာရန်တိုက်ခဲ့တော့တတ်ဆိုခဲ့တော့ပြည်သူနဲ့တက်မတော်ကြားမှာတက်မတော်ကတော့ဘာမှမဖြစ်ပါဘူး။ဒါပေမဲ့ပြည်သူတွေဆိုပေမဲ့လည်းအားလုံးတော့မဟုတ်ပါဘူးနော်။ဒါပေမဲ့နည်းနည်းတော့အများစုရာခိုင်နှုန်းနဲ့ပြောရင်တော့60ရာခိုင်နှုန်း80ရာခိုင်နှုန်းလောက်တော့ဒီလိုမျိုးလည်းဖြစ်ကောင်ဖြစ်နိုင်တော့ဒါပေမဲ့ကျွန်တော်ရဲ့ကိန်းကနားကျွန်တော်ခက်မှန်သုံးသက်တာပါနော်ဆိုတော့မကောင်းလေတကယ်တမ်းကျတော့ပြည်သူတွေကတက်မတော်ပေါ်မှာအမြင်ကြည်လင်ပြီးတော့မှတက်မတော်ကိုယုံကြည်အားကိုးတယ်တက်မတော်ဟာတိုင်းပြည်အတွက်မရှိမဖြစ်လိုအပ်တယ်တက်မတော်မရှိရင်တိုင်းပြည်ပြိုကွဲမယ်ပြည်သူတွေရဲ့အသက်အိုးအိမ်စည်းစိမ်ချမ်းသာတွေလုံခြုံမှုအဲမရှိဘူးဒီလိုမျိုးဖြစ်မယ်ဆိုတော့အသိမျိုးပြည်သူအားလုံးမှရှိသင့်တာပေါ့နော်ရှိသင့်တာပေါ့နိုင်ငံရေးရဘယ်လိုပဲအယောင်တွေကွဲပါစေနော်တက်မတော်ပေါ်မှာတော့အမြင်ကြည်လင်သင့်တာပေါ့ဒါပေမဲ့နိုင်ငံရေးသမားတွေကအဲတက်မတော်နဲ့ပြည်သူကြားမှာအဲ့လိုတတ်ရှို့ထားတဲ့အခါကျတော့ကျွန်တော်တို့အဲ့လိုအမြင်မျိုးတွေရှိတာပေါ့ဗျာရှိတဲ့အခါကျတော့ကျွန်တော်က
တကယ်တမ်းကျတော့တမတော်နဲ့ပြည်သူချာနိုင်ငံတော်အစိုးရနဲ့ပြည်သူချာမှာတတ်နိုင်သမျှနားလည်မှုရအောင်ကျွန်တော်ကနှစ်ဖက်မျှပြီးတော့မှအဲသုံးသပ်နေတာပါတကယ်တမ်းကျတော့လေနော်အဲ့လိုမျိုးရှိစီတော့ဘာပဲပြောတမတော်ကြီးကိုလည်းအောင်မြင်စေချင်ပါအဲ့တော့မနေ့တော့ပြောတာတော့ပြန်မပြောတော့ပြန်ပြောရင်အဲ့ဒီမှာအဓိကမနေ့တော့တစ်ချက်ပေါ့လေအဓိကသိစေချင်တဲ့တစ်ချက်ကတော့ဒီကနေ့မှာကျွန်တော်တို့ကြုံတွေ့နေရတဲ့တချို့သောအဲကိစ္စအခြေအနေတွေပေါ့ဗျာတချို့သောဆောင်ရွက်ချက်တွေအပေါ်မှာလူရင်းပြောရတော့ကျွန်တော်အနေနဲ့ပါတဲ့လူတွေအနေနဲ့တော့မသိဘူးကျွန်တော်လည်းပြည်သူတယောက်ပဲလေနော်ကျွန်တော်ပြည်သူတယောက်အနေနဲ့တချို့သောကိစ္စတွေမှာအဲနှစ်သက်မှုမရှိဘူးအဲဒီလိုမျိုးပြောချင်တာပေါ့ဒါလေးကအဓိကပါเนาะအချို့သောဆောင်ရွက်ချက်တွေအပေါ်မှာအဲကျွန်တော်တို့နှစ်သက်ဖွယ်ရမရှိဘူးလို့ဒီလိုပဲပြောရမှာပေါ့ထထိတိမ့်ပြောရတာပေါ့လေเนาะဒါပေမဲ့အဲအခုဒီတနိုင်ငံလုံးအုံးကြွကြွနဲ့ဒီတရုတ်ဆန့်ကျင်ရေတော့မဟုတ်ပါဘူးဒီဘက်ကိုကန်းကနေပြီးတော့မှကိုကန်းတပုံတွေကဒီဖျားစီဒီပထိုးတွေဖြတ်တဲ့ကိစ္စနဲ့ပတ်သက်ပြီးတော့အခုအဲဒီဆန္ဒပြပွဲတွေဆန္ဒဖော်ထုတ်ပွဲတွေပေါ့ဗျာနော်ဒါမျိုးတွေလုပ်နေတာတွေ့ရတော့ဒီအတွက်လည်းဒါအမတမဒါကျေးဇူးတင်ပွဲကကောင်းပါတယ်ပြည်သူတွေရဲ့ဘာသာသာသနာပေါ်မှာစောင့်ရှောက်လုပ်မှုကိုယ်နိုင်ငံကိုရည်မြေပေါ်ကိုယ်နိုင်ငံရဲ့လွတ်လပ်ရေးအချုပ်အခြာအာဏာပိုင်တဲ့နေမြေတွေထိပါခံရတဲ့အခါမှာတကယ်တိုင်းချစ်ပြည်ချစ်ပြည်သူတွေဟာအဲမခံမရနိုင်ဖြစ်တဲ့ဒီပေါ်မှာအဲတွန်းလန့်တိုက်ခိုက်လို့တဲ့ခြေမုံတိုက်ခိုက်လို့တဲ့စိတ်ဆန္ဒတွေအပြည့်အဝရှိတယ်ဆိုတာဒါပေါ်လွင်ထင်ရှားတယ်လေနော်ဒါကလေတကယ်တမ်းကျတော့နိုင်ငံတော်အစိုးရနဲ့တက်မတော်အတွက်ဒါသူ့အင်အားတရက်ဖြစ်စေတာပေါ့နော်စိတ်တက်အင်အားတက်မတော်သားတွေတက်လေဒါစေတံစစ်မျက်နှာမှာရှိနေတဲ့တက်မတော်သားတွေတက်လေစိတ်တက်အင်အားတရက်ဒါဖြစ်စေနိုင်တယ်လို့ကျွန်တော်ယူဆတယ်လေနော်တကယ်တမ်းကျတော့အဲပြည်သူတွေဒီလိုမျိုးတုတ်ပြန်တာကအာဒါနည်းနည်းတော့ရောနေသလားလို့ဒီလိုမျိုးလဲပြောလို့အဲဒီလိုမျိုးလဲပြောလို့ရတာပေါ့ဗျာเนาะဘာကြောင့်လဲဆိုတော့ဒီကိုကန်းတပုံတွေအဲသူတို့ရဲ့နောက်ကွယ်ကသူတွေရဲ့ကျွန်တော်တို့ပြည်တွင်းရေးမှဝင်ရောက်ဆွတ်ဖက်မှုအာကျွန်တော်တို့ရဲ့ဘာသာသာသနာကျွန်တော်တို့နိုင်ငံရဲ့နေမြေတွေပေါ်မှာတနည်းတစ်ဖုံနဲ့ဝင်ရောက်ပတ်သက်နေတဲ့ကိစ္စတွေစော်ကားဆောင်ရွက်တဲ့ကိစ္စတွေဟာပြည်သူတွေကနေထွက်တဲ့ဒေါသကတကယ်တမ်းကျတော့နေတော့နေသေးတယ်လေနော်ဒီလိုမျိုးလေးပြောချင်တာဒီနေ့မှကျွန်တော်တို့စကားတွေလည်းအရင်ကြီးပြောလို့ရှိရင်ကိုယ်ရင်ထဲမှာရှိတာတွေကိုဟိုမတိတ်ချင်းသိမ့်မနဲ့ပြောရင်တော့အန်တွေလည်းနည်းနည်းများတယ်လေနော်သိတဲ့အတိုင်းပဲကျွန်တော်ကတကယ်တမ်းကျတော့ပြောရင်းနဲ့စိတ်ကအဲ့ဒီမှာဥသာဖြစ်သွားလို့ရှိရင် move ဝင်သွားလို့ရှိရင်ကျွန်တော်တောင်ရိုက်ခွေများရိုက်ခွေတွေရှိတယ်ဒီမှာလည်းမီးအိမ်တွေကအများကြီးပဲရိုက်ခွေလို့ရတဲ့အရာတွေတော်တော်များတယ်ဒီနားမှာနောက်တစ်ခါကျရင်အနားမှာဒီကော်ဘူးတွေပါတယ်ပဲထားတာကောင်းရိုက်ခွေလည်းမကွဲဘူးပေါ့ဗျာနော်ဒီလိုမျိုးတွေပေါ့ဆိုတော့အဲ့ဒီတော့အန်ဒီရဲ့ကင်းအောင်ကျွန်တော်ရဲ့အကူကပြောတယ်ဟာ brother တဲ့အဲ့ဒီဟိုအမေရိကန်ကအကူရပြောတယ် brother သိပ်မပြောနေတော့တဲ့အန်ဒီရဲ့ကများသွားပြီတဲ့သူကစေတနာနဲ့ပြောတာပါကျွန်တော်လည်းမပြောတော့ဘူးလို့ပဲအဲရှုံးဖြတ်ထားပါတယ်နော်မပြောတော့ဘူးဆိုတာကအဲကိုယ်လည်းအမှန်တိုင်းပြောလို့ရှိရင်တော့ခဏနှာစေးနှာလေးစေးနေလိုက်တာကောင်းမထင်ဘူးနော်အဲ့လိုမျိုးပေါ့အကူကြည့်နေလားမသိဘူးအကူအမှန်နဲ့အကူပြောတာကျွန်တော်ဒါပေမဲ့ဒီနေ့ကတော့ဒါဟိုမပြောတော့ဘူးလို့နှုတ်ဆက်ရမယ့်သဘောရှိတာပေါ့နော်အန်ဒီရဲ့ကင်းတဲ့ကိစ္စတွေပြောရင်တော့ပြောလို့ရမယ်ထင်ပါတယ်ဘာကြောင့်လဲဆိုတော့ပြည်သူတွေရဲ့ခံစားချက်ပြည်သူတွေရဲ့စိတ်ဆန္ဒအတိတ်ဒီပေါ်မှာလဲကျွန်တော်ကအလေးထားစဉ်းစားပေးရတယ်နိုင်ငံတော်အစိုးရအဲဒီတမတော်စသဖြင့်ပေါ့ဗျာသူတို့ဘက်ကလည်း
အဲသူတို့မှလည်းအခက်အခဲရှိနေအမျိုးမျိုးတွေပေါ့ဗျာเนาะဒီပေါ်မှာ train နှိပြီးတော့ပြောရတာเนาะဘာကြောင့်လဲဆိုတော့ဒီအချိန်မှာဟိုအဲဒီအစိုးဒီဘက်ကိုအရန်ဖားလဲကျွန်တော်ဘောမာတို့ဘောဆုတ်တို့အဲဒါမျိုးတွေပြောကြမလဲเนาะဒီလိုမျိုးတွေရှိတယ်ပြည်သူတွေကကျွန်တော်အဲဘောလည်းမမောက်လေအမှန်တိုင်းပြောတော့ဘောလည်းမမောက်ဘူးဘောဒိန်းတော့ဟုတ်တယ်ကျွန်တော်ထိန်းကြောင်းတဲ့လူပဲလေเนาะဒီမကြဆုံးပါဒီလိုမျိုးဒါပေမဲ့ဒီအချိန်မှာဖာထေးပြီးတော့မှအရန်ပြောပြရင်ဒါကျွန်တော်ဘောမလို့ပြောကြအောင်ဘောမလို့အပြောတော့မခံနိုင်ဘူးကျွန်တော်ကတော့ဖာလည်းမဖာဘူးဒီလိုမျိုးဒါပေမဲ့မပြောတာကတော့ကောင်းတာပေါ့မဖာဘူးပြည်သူတွေဘက်ကအရန်ပြီးပြည်သူခံစားချက်တွေကိုကျွန်တော်လည်းရှင်းနေမှာအဲ့လိုရှိတယ်လေနော်ပြည်သူရင်းတစ်ထက်တယ်ပဲတစ်ထက်တယ်ဆိုရင်မဲ့တချို့ကစကားဒီမှာပြောလို့ရတာအကန့်အသတ်ပဲရှိအကန့်အသတ်နဲ့ပဲပြောလို့ရရှင်းနေမှာရှိတဲ့အတိုင်းထုတ်ပြောတာနဲ့အချုပ်တဲ့ရောက်ပါမှာအဲ့လိုမျိုးလဲရှိဒါကျွန်တော်ရဲ့မိတ်ဆွေတွေလည်းအဲနားလဲပေးနိုင်မလို့ယူဆတယ်เนาะအဲ့တော့ဒီအချိန်မှာနည်းနည်းအန်ဒီရဲ့ကင်းတာလေးတွေကျွန်တော်တို့ပြောတာကောင်းမထင်ねဘုသူတလည်းရအဲ့လိုမျိုးပေါ့ကျွန်တော်တို့မြန်မာယာဆိုရင်မှာရှင်ပြူရှင်ဆိုတာနှစ်ပါးရှိတယ်เนาะရှင်ပြူရှင်ရှင်ပြူရှင်ဘွဲ့ခံပေါ့မင်းနှစ်ပါးရှိတယ်เนาะမင်းနှစ်ပါးရှိတယ်အဲဟန်တာဝတီရှင်ပြူရှင်နဲ့ကျွန်တော်တို့ဒီကုန်းမောင်ခေကာဒီရှင်ပြူရှင်မြေလူမင်းပေါ့နော်မြေလူမင်းဟိုအလောင်းဖះရဲ့ตาတော့ဒုတိယตาတော့ပေါ့မောင်သူကမောင်ရွာလာသည်ပထမตาတော့မောင်လောက်ဒီလိုမျိုးမောင်လောက်မောင်ရွာမောင်ဝိုင်းသူရဲ့ตาတော့ဒီသူကအဲ့လိုမျိုးအလောင်းဥအောင်စီကမောင်ရွာပေါ့နော်သူကပိုးရွာတွေတက်လို့မွေးတဲ့အချိန်မှာပကက်ထဲမှာပိုးရွာတွေတက်တော့ဒါသူငငယ်ကသူတို့ရဲ့ဟိုစားတယ်ပေါ့မခေါ်မလဲနမိတ်အတိတ်နမိတ်တွေပေါ့သူတို့ကအဲ့ဒါမျိုးနဲ့လာကြတာနော်ဆိုတော့ရှင်ပြူရှင်နှစ်မင်းနှစ်ရှင်ပြူရှင်အမိခံပေါ့လေဘွဲခံပေါ့ရှင်ပြူရှင်ဘွဲခံမင်းနှစ်ပါရှိတယ်တပါးကတော့ဟန်တာဝရီရှင်ပြူရှင်ပေါ့ဟန်တာဝရီရှင်ပြူရှင်ဆိုတာကတကယ်တမ်းကျတော့ဘယင်းတော်မင်းတရားကြီးကိုခေါ်တာဘယင်းတော်မင်းတရားကြီးကိုဟန်တာဝရီရှင်ပြူရှင်ပေါ့ဒါပေမဲ့ तू ကတကယ်တမ်းကျတော့ तू ကရှင်ပြူများရှင်ပေါ့ရှင်ပြူများရှင်မင်းတရားကြီးဘယင်းတော်မင်းတရားကြီးကရှင်ပြူများရှင်သူ့မှာဆင်ပြူတော်တွေအများကြီးပဲသူကပိုင်ဆိုင်တယ်လေနော်ဆိုတော့သူကတော့တကယ်ဟိုအာရှမှာလဲသူကအထင်ပေါ်ကျော်ကြားတဲ့တကယ်အဲဟိုအဂရစ်မင်းတပါဘောနော်ဟိုဒီဆင်ပြူရှင်ဘယင်းတော်မင်းတရားကြီးอ่ะဒီဘက်ကကုန်းမောက်ခေတ်ကဆင်ပြူရှင်ဒီဆင်ပြူရှင်မြေလူမင်းပေါ့လေသူကတော့အဲသူကတော့ခုနကတော့တရုတ်တရုတ်နိုင်မင်းပေါ့တရုတ်နိုင်မင်းတရုတ်ကတရုတ်အင်္ဂလိပ်ချင်းလုံကဒီအာကျွန်တော်တို့ရဲ့မြန်မာပြည်ကိုစစ်လေးချင်းစစ်လေးချင်း1965နဲ့1969ထိ65နဲ့စတော့65 66 69 တော့ဟိုစပေါ့9နှစ်နီးပါပေါ့9နှစ်နီးပါ4နှစ်ခွဲလောက်ပေါ့ဆိုတော့အဲ့ဒီစစ်လေးချိန်ဖြစ်တော့ तू ကတရုတ်နိုင်မင်းเนาะအဲ့ဒီမှာ तू ကဆင်ပြူစင်မြေတူးမင်းကအဲတရုတ်စစ်တီ9000လောက်အဲ့ဒီလေးဥစားတယ်မှာစစ်လေးချိန်ဖြစ်တော့9000လောက်သိတယ်เนาะသိပြီးတော့မှတုတ်ပန်းနဲ့လည်းစစ်တုတ်ပန်းနဲ့လည်းအများကြီးဖမ်းမိတာနောက်ပြီးတော့သူရဲ့စစ်သူကြီး3 4 5ယောက်လဲသူတို့ကိုသူတို့တတ်သိသွားတယ်เนาะအဲ့ဒီမှာခုနကတော့ချင်းလုံးဧကရေရဲ့တမက်တော်တမက်လည်းပါအဲ့လိုမျိုးတွေပေါ့ရာဇဝင်တွေကအဲ့လိုရှိတယ်ဆိုတော့အခုပြောခြင်းနဲ့ဆင်ပြူရှင်ကဆင်ပြူရှင်မင်းတရားကြီးကကျွန်တော်ကတကယ်တမ်းကျတော့ဘယင်းတော်မင်းတရားကြီးအကြောင်းပြောခြင်းတာเนาะဆင်ပြူညာရှင်ပေါ့ဆင်ပြူညာရှင်သူကဘယင်းတော်မင်းတရားကြီးအကြောင်းပြောလို့ရှိရင်ကျွန်တော်ကစပဲဖတ်ပြလိုက်တာကောင်းပါကြလို့ဆိုတော့ကျွန်တော်အပြောဖြစ်မှာဆိုလို့အဲ့တော့ဒီမှာဟန်တာဝရီဆင်ပြူရှင်အရေးတော်ပုံဘောကုန်းဥဒန်တဲ့အဲ့လိုမျိုးဒီမြန်မာစာအဲ sorry ဟိုတက္ကသိုလ်များတမိုင်းသုတေသနဥစည်းဌာနထုတ်ဝေတာလေနော်ပညာရေးဝန်ကြီးဌာနအဲ့ဒီစာအုပ်လေးကျွန်တော်ဖတ်တော့ဒီအချိန်မှာအန်ဒီရဲ့ကင်းတဲ့စကားပြောတာကောင်းတယ်လीနော်တမတော်သားတွေရောခုနကတော့နိုင်အဲကျွန်တော်တို့ရဲ့ပြည်သူတွေရောမိတ်ဆွေတွေရော
အဲနိုင်ငံအုပ်ချုပ်မင်းလုပ်တဲ့လူတွေရောတချို့ကလည်းစာဖတ်တဲ့အချိန်မရှိဘူးလေနော်အလို့ကများတော့အဲ့ဒါဒီမှာတနင်္ဂနွေလောက်ကျွန်တော်တချို့အဲတည်တဲ့နဲ့ဆင်းတဲ့ကိစ္စလေးတွေဒီမှာစာအတိုင်းပဲဖတ်ပြလိုက်တာကောင်းတယ်ကျွန်တော်အဘော်မပါဘူးနော်အဲ့ဒါဆိုရင်အဲဒီဘင်းနောက်မင်းတရားကြီးကတော့ဒါမြမသမိုင်းမှာဒါအဲအမတန်မှဒါမြန်မာအင်ပါယာပေါ့ဟိုရောအင်ပါယာခစ်ဆိုရင်မြန်မာအင်ပါယာမြန်မာပိုင်တဲ့နေမြေအကျယ်ဆုံးထူထောင်ခဲ့တဲ့ဘုရင်ပဲဆိုတော့ဟန်တာဝတီစင်ပြူစင်မင်းတရားကြီးပေါ့ဘုရင်တော်ပေါ့နော်ဟန်တာဝတီစင်ပြူစင်မင်းတရားကြီးတည်တဲ့မင်းဧကရေဖြစ်တော်လဲမိမိသဘောဆန္ဒတစ်ခုတည်းဖြင့်ဆောင်ရွက်ခြင်းမပြုဘဲပြဿနာတိုင်းတွင်ပညာရှင်များဘုံမှုတက်မှုများနဲ့ညှိနှိုင်းဆွေးနွေးပြီးမှမိမိသဘောအယူအဆနှင့်ကိုင်ညီသည်ကိုင်ညီသည်တို့ကိုနာခံလှုပ်ဆောင်လိရှိပါသည်ဤတွင်ဘဝရှင်မင်းတရားကြီးသည်လှုပ်သင်ဒီကိုမူးမတ်ပညာရှိတို့နှင့်မတိုင်ပင်မီကပင်ကြိုတင်တွေးခေါ်မျှော်မြင်ထားရှိပြီဖြစ်လေသည်မိမိမျှော်မြင်တွေးဆထားချက်ကိုသူသိတ်ထားရှိပြီးပညာရှိများနှင့်ဆွေးနွေးသောအခါရင်ကြံစထားချက်တို့ဖြင့်တူညီသောအကြံဉာဏ်ကိုရယူလျက်အောင်မြင်သည့်တိုင်အကောင်အထည်ဖော်ခြင်းပင်ဖြစ်သည်အောင်မြင်ပြီးနောက်တွင်လည်းထိုပညာရှင်ကိုထုတ်ဖော်ချီးမွမ်းတော်မူပြီးဆုလတ်များထိုက်ထိုက်တန်တန်ချီးမွမ်းတော်မူလေးရှိသည်ပို၍မှတ်သားစရာမှာပညာရှင်တို့၏အကြံဉာဏ်ကိုရယူနိုင်ခြင်းကြောင့်ဤမိမြအကျိုးတရားကြီးမားကြောင်းကိုထုတ်ဖော်ပြောဆိုခြင်းပင်ဖြစ်သည်တဲ့ဟန်တာဝရီစင်ပြူစင်မင်းတရားကြီးသည်ပညာရှင်ကိုမိမြလေးစား၍ပညာရှင်တို့ဤစကားကိုမိမြလိုက်နာကြောင်းရာဇဝင်ဆရာကထုတ်ဖော်ပြသပေးလိုက်ခြင်းဖြစ်ပါသည်တဲ့ထို့ကြောင့်အရေးတော်ပုံကျမ်းတစ်ကျမ်းလုံးစင်ပြူစင်မင်းတရားကြီးတလေးတစားဖြင့်အကြံဉာဏ်ရယူခဲ့သောသားတော်များအပါအဝင်ပညာရှင်များကိုစရင်အင်ပြုလုပ်၍ထုံနှုတ်ဖော်ပြပေးလိုက်ပါသည်တဲ့။ तू ကဘရင်တော်မင်းတရားကြီးက तू ကပြဿနာကြီးငယ်အကြောင်းတရားပေါင်းစုံမှာ तू သဘောတိုင်း तू တခုမှမလုပ်။ဒါပေမဲ့ तू ကသူ့မှာလဲ तू က तू ကြိုပြီးတော့မှတွေးဆရတာရှိတာပေါ့။ဒါပေမဲ့အဲဒီပြဿနာတရားတခုပေါ်မှာပညာရှိတွေလူပညာရှိယဟန်ပညာရှိပေါ့လေ။နော်တော့သားတော်တွေဘာတွေအဲ့လိုမျိုးတွေပေါ့။စစ်သူကြီးတွေဒါတွေရဲ့အကြံဉာဏ်နဲ့သူတိုင်မင်တာပေါ့လေနော်တိုင်မင်ပြီးတော့မင်းတို့မောင်မင်းတို့လည်းအဲဘယ်လိုသဘောရှိသလဲမောင်မင်းတို့ရဲ့အကြံဉာဏ်လေးများကဲပြောဆိုစေပေါ့လေဒီလိုမျိုးတွေပေါ့အကျွန်ုပ်မင်းကြီးကြားခြင်းနဲ့ဆိုတာမျိုးပေါ့ဆိုတော့ဘုရင်တော်မင်းတရားကြီးကအဲ့ဒါပဲငါဘုရင်ပဲငါကအာနာအရှိဆုံးပဲတိုင်းပြည်မှာငါသည်ဘုရင်ငါသည်အာနာအရှိဆုံးပဲငါလုတ်ချင်ရလုတ်မယ်မင်းတို့အကုန်ပါဇက်ပိတ်ထားဆိုတဲ့အပုံစံမရှိဘူးဘယင်းတော်မင်းတရားကြီးမှာเนาะဘယင်းတော်မင်းတရားကြီးမှာရှင်ဖြူများရှင်ပေါ့ရှင်ရှင်ဖြူများရှင်ဘွားရှင်မင်းတရားကြီးပေါ့ဘယင်းတော်เนาะဘယင်းတော်ကတကယ်တမ်းကျတော့အဲသူ့ရဲ့နန်းသက်က1550အဲအင်္ဂလိပ်သက်ကရစ်နဲ့ပြောတာเนาะ1550 1587ဆိုသူ့ရဲ့နန်းဆန်သက်က31နှစ်ရှိတယ်เนาะလွန်ခဲ့တဲ့950လွန်ခဲ့တဲ့နှစ်ပေါင်း900နိဗ္ဗာန်ကပေါ့ဗျာနော်လွန်ခဲ့တဲ့နှစ်ပေါင်း900နိဗ္ဗာန်ကအဲသူကအဲဟိုစပေါ့နန်းတက်ခဲ့တာပေါ့လေနော်ဘင်းတော်မင်းတရားကြီးကကျွန်တော်တို့ရဲ့မြန်မာယာဆိုရင်မှာဒါဩဇာအာဏာအထွန်းတောက်ဆုံးပိုင်တဲ့နေမြေအကျေဆုံးအာဆတလောမှာအဲမြန်မာကိုခန့်ညာရတဲ့ဧကရစ်ဘုရင်ပေါ့လေနော်အဲ့တော့ तू ကငါကဘရင်ပဲငါကမင်းဧကရစ်ပဲเนาะငါကရေမြစ်တနင်ပြည့်စင်မင်းဆိုပြီးတော့မှ तू လှုပ်ချင်ရသူ့သဘောနဲ့ဆွတ်လှုပ်တာတွေတခုမှမရှိဘူးအကြောင်းရတိုင်းမှာ तू က तू ကသူလည်းတွေးတာတယ် तू ကသူလည်းတွေးတာတယ်တွေးတာပြီးတော့မှအဲဒီပညာရှိအနေနဲ့ तू ကတိုင်မင်တယ်အကြံဉာဏ်ရယူတယ်ရယူပြီးတော့မှအဲ့ဒီအဲပညာရှိတွေစစ်သူကြီးရဲ့စတဲ့ဖြစ်ပေါ်လေဒီလိုမျိုးပေးတဲ့အကြံနဲ့သူတွေးတာနဲ့တူတဲ့အချက်ကိုသူကယူပြီးတော့မှမဖြစ်ဖြစ်အောင်မြင်အောင်လုပ်တာပေါ့ဒါမျိုးအဲ့လိုလုပ်ပြီးတဲ့အခါမှာလေဘယင်းတော်မင်းတရားကြီးကအဲအဲ့လိုမျိုးအကြံပေးတဲ့
ပညာရှိတွေကအာသူတို့အာဟိုချီးမြှောက်တာပေါ့ဆိုတာအာမောင်မင်းပေးတဲ့အကြံနဲ့သူသူကသူလည်းကြံရတာပဲလေဒါပေမဲ့သွားတူတယ်တူပေမဲ့လည်းဒါသူဒီပညာရှိကဟုတ်လားအမတ်ပဲဖြစ်ဖြစ်အစ်စ်သူကြီးပဲဖြစ်တယောက်ယောက်ပေါ့ဗျာเนาะသူကအယုတ်လက်မြမရွေးဘူးဒီလိုမျိုးဖြစ်တယ်ဆိုတော့အဲ့ဒီမှာသူကချီးကျူးတာပေါ့မောင်မင်းပေးတဲ့အကြံဉာဏ်ဒီလိုမျိုးနဲ့အဲတို့အောင်မြင်တာပေါ့အောင်မြင်ပြီးတော့သူချီးကျူးတယ်ချီးကျူးပြီးလို့ရှိရင်အဲ့လိုမျိုးသူအဲအဆောင်ရောင်နေဆုလက်တွေပေးတာပေးတာပေါ့နော်ဒါဒါကြောင့်မို့လဲဒီဘေးရောင်မင်းတရားကြီးကသူ့ကိုဟိုအကုန်လုံးကချစ်ခင်မြတ်နိုးကြတာနော်သူသူ့ရဲ့ရန်သူတွေလည်းသူ့ကိုချစ်ခင်မြတ်နိုးတယ်သူ့ကိုကြိုကြိုးတာဒီလိုမျိုးတွေရှိအဲ့တော့ခုနကတော့သူအကြံဉာဏ်တွေဘုဒ္ဓရာရယူခဲ့လေသူ့ရဲ့ဘဝမှာတချို့သောပြဿနာအရေးတွေမှာဒါမှသူကစည်ရင်းလေးတွေကျွန်တော်နည်းနည်းဖပြချင်တယ်เนาะအဲ့ဒါကသူကရှင်ရှင်ပြုရှင်မင်းတရားကြီးတဲ့အကြံဉာဏ်တင်ပြအာ sorry ရှင်ပြုရှင်မင်းတရားကြီးထံသို့အကြံဉာဏ်တင်ပြလျှောက်ကြားခဲ့သူများတဲ့ဒီဘက်မှာရှင်ဒီဘက်မှာတင်ဆောက်သူရွတ်ဆောင်အောင်မြင်သောအရေးတော်ဘုံတဲ့เนาะတစ်ကရန်အောင်ဘလူးတဲ့ရန်အောင်ဘလူးဆိုတာကတော့အဲ့ဒီပညာရှိအမတ်ဖြစ်မှာပေါ့ဗျာဟိုစစ်သူကြီးလည်းဖြစ်ရင်ပေါ့သူကဘာသူပြောလို့အောင်မြင်တဲ့အရေးတော်ပုံကရန်သူနယ်မှာလွတ်အောင်ထွမြောက်နိုင်ပုံနဲ့အဲရန်သူနယ်ကနေပြီးတော့မှလွတ်မြောက်အောင်ထွက်တဲ့နေရာမှာဒီရန်အောင်ဘလူးရဲ့အကြံဉာဏ်နဲ့ဆောင်ရွက်ခဲ့တော့အဲလွတ်မြောက်ခဲ့တာပေါ့ဟိုတနေ့ကကျွန်တော်ရာဇတ်တရက်အရေးတော်ပုံကျမ်းကဟိုရာဇတ်တရက်ကသူပြန်ဆုတ်ချင်တော့စစ်ဆိုင်လာတယ်လေမင်းရဲ့ကြောစွာနဲ့စစ်ဆိုင်လာတော့ပြည်တစ်ဖက်ကမှာပေါ့နော်ပြည်တစ်ဖက်ကလို့ပြောရမှာပေါ့နော်အဲ့ဒီဘက်မှာစစ်ဆိုင်လာစစ်ဆိုင်လာတော့အာဒီရာဇတ်တွေကသူကသူ့ရဲ့ဇာတာလည်းမတန့်ဘူးသူဟိုဇာတာမတန့်ဆိုတော့တေကင်းစီတာပေါ့နော်သူ့ရဲ့ဟိုဇာတေကင်းစီတဲ့အခါကျတော့သူအဲနောက်တော့စစ်ကလည်းအမှန်တိုင်းမျိုးစစ်ပန်းပြီးတော့မှအဲရိတ်ခါပြတ်တာတော့ဘာလို့အဲ့လိုမျိုးတွေဖြစ်လာရန်သူကလည်းအင်အားကောင်းသူ့ရဲ့စစ်သူကြီးနှစ်ယောက်ကြာပါတယ်အဲ့ဒီမှာတမိန်ပြဇာနဲ့ဒီဘက်ကအာဘာလဲအမိန်ဗရမ်းမဟုတ်နောက်တယောက်ရှိသေးတယ်အဲပြောအဲ့ဒါလကွင်းအိနဲ့အဲ့ဒီမှာနှစ်ယောက်ကြာစစ်သူကြီးနှစ်ယောက်အမတ်စစ်သူကြီးနှစ်ယောက်ကြာတော့သူတော်တော်အာရောအာရောပါပြီးတော့အဲ့ဒီမှာအဲ့ဒီတိုက်ပွဲမှာပဲသူကခုနကတော့တမိန်ဗရမ်းကိုလည်းမင်းရဲ့ကြောက်သွားမိသွားအဲ့လိုမျိုးတွေဖြစ်တာနောက်ပြီးတော့မှဒီအဲ့ဒီရာဇတ်တရရဲ့ဆင်ပြူတော်လည်းရသွားအဲ့ဒါမျိုးတွေဖြစ်တာအဲ့ဒီမှာစစ်ရေးနေတော့အဲ့ဒီပေါ့သူတို့ပညာရှိတွေပေါ့ပညာရှိတွေတွက်ချက်တဲ့ကကြတော့ရာဇတ်တရကသူကကန်နေနေတာကန်နေနေတော့သူနည်းနည်းရာဇတ်တရကသူလည်းမင်းအစ်ခရစ်ပဲနော်အမှန်တမ်းပြောရင်တော့ဟန်တာရီပီရှင်ဒီဘက်မှာတော့သူနဲ့ဟုတ်လားဟိုဘက်ကအင်းဝဘရင်မင်းဟုတ်လားမင်းကောင်ပေါ့ဆိုတော့အဲ့ဒီမှာသူစစ်ဆုပ်ရင်ဒီဘက်ကမင်းရဲ့ကြော့စွာကသူ့ကိုလိုက်သူစစ်ဆုပ်ပြီးဆိုတာတိတယ်နဲ့မင်းရဲ့ကြော့စွာရဲ့တက်ကလိုက်ရင်သူမိမှာအဲ့ဒါမျိုးဖြစ်တယ်ဖြစ်တော့သူကဘယ်လိုဆော့ရမှန်းမသိတော့အဲ့ဒီမှာဟိုနတော့ကမက်ကလွန်ဒီတာမန်စစ်သားလေးတယောက်ပါပဲเนาะသူကနေပြီးတော့အကြံဉာဏ်ပေးလိုက်တယ်မင်းကြီးဘယ်လိုဆော့ဆိုတော့ခုနတော့ကရေတကောင်ကျော်ရေပက်ပြီးတော့မင်းကြီးကခေါ်တော့ဟာမောင်မင်းပါညာအဲ့ဒီကိစ္စပေါ့เนาะအဲ့လိုပဲဒီမှာဒီကျွန်တော်တို့ရဲ့ဒီဘယင်းတော်မင်းတရားကြီးကလည်းအဲ့လိုပဲနော် तू ကအဲ့လိုရုပ်လက်ရက်မျက်မရွေပေါ့ तू ကအဲ့လိုပညာရှိတွေအဲ့လိုမျိုးတွေ तू အကြံဉာဏ်ရယူရယူပြီးတော့အခုဆိုရင်ရန်အောင်ဘလူးဆိုရင်တော့ तू ရဲ့အကြံဉာဏ်ရယူပြီးတော့ရန်သူနယ်မှာလွတ်အောင်ထွက်မြောက်နိုင်ခဲ့တယ်ပေါ့နော်ဒီလိုသဘောရှိတယ်နောက်တစ်ခါပီရိစေယနှော်ရထားတဲ့ဒါကတော့စစ်သူကြီးအမတ်ဖြစ်မှာပေါ့တောင်ကိုအောင်သောအရေးပုံပေါ့ဆိုတော့ဒီတောင်ငူအောင်နိုင်တဲ့စစ်ချီတဲ့အခါမှာအဲတီရိဇေယနောယထာရဲ့အကြံဉာဏ်နဲ့ပေါ့ဗျာဒီလိုအောင်မြင်တယ်ဆိုတဲ့သဘောပေါ့ဒါဘယင်းတော်ကအဲ့လိုမျိုးသူကမှတ်တမ်းနေမှာရှိတယ်။ဘာကြောင့်ဆိုဘယင်းတော်ကအဲ့လိုပေါ့ပညာရှိတွေစစ်သူကြီးတွေအဲဒီလိုတွေနေရနေပြီးတော့မှဆွေးနွေးတိုက်မြင်ပြီးတော့မှအကြံဉာဏ်ရယူတယ်သူကသူမင်းဧကရစ်ဆိုပြီးတော့မှငါအာနာရှိတယ်ငါတိုင်းကြီးမှာဘယင်းပဲအဲဒီလိုမျိုးနဲ့ငါလှုပ်ချင်ရလှုပ်မယ်ဆိုတာမျိုး
မရှိဘူးဆိုတာကိုပြတာကျွန်တော်ကအဓိကဒီမှာဘယင်းတော်ရဲ့ဂုံသက်ဟိုဟိုဘယင်းတော်မင်းတရားကြီးကဘာကြောင့် तू အဲ့လိုမျိုးအောင်မြင်ကြော်ကြားခဲ့တယ်လဲအဲစစ်တွေနိုင်ခဲ့တယ်လဲဆိုတာအဲ့ဒါသူ့ရဲ့ဥစ္စာလေးတွေကျွန်တော်တို့ကအတူယူစရာကောင်းလို့ကျွန်တော်ဒါလေးတွေကျွန်တော်ဒီကနေ့ပြောပြတာဒါကိုလည်းအပိုင်းဆက်လေးနဲ့နည်းနည်းပြောတာကောင်းမယ်ဒီချိန်မှာဒါမျိုးတွေပြောတာကကျွန်တော်တို့ပြည်သူတွေလည်းမိတ်ဆွေတွေလည်းဘုဟုသုတရတယ်အဲအစင်းစင်းသောပုံကူများစာဖတ်မအားတဲ့လူတွေပေါ့ဗျာနော်တိရိဇေယနောယထာတောင်ငူကိုအောင်သောအေးဘုံနန္ဒစီသူတရေခိတ္တရာကိုအောင်သောအေးဘုံအေးဘုံနဲ့သူကအေးဘုံဆိုတာကဒါအေးတော်ဘုံပေါ့နော်အဲ့တော့တရေခိတ္တရာကိုအောင်နေဆိုတာဒါပြည်ကိုအောင်တာပေါ့နန္ဒစီသူရဲ့အဲအကြံဉာဏ်ပေါ့လေဒီလိုမျိုးပြောရမှာစီသူကြောထင်သကုဆလင်းသည်ဖြစ်အစကုစလင်စသည်မျိုးစဉ်မျိုးရာများကိုအောင်မြင်သောအရေးပုံနဲ့နောက်နံပါတ်5ကတိရိဇေယအနောယထာအဝါစစ်တီတို့ကိုနိုင်သောအရေးပုံနဲ့အဝါဆိုတာအင်းဝါပါလေနော်တိရိဇေယအနောယထာပဲသမိန်တော်ရာမကိုတိုက်သောအရေးပုံကျဲ့တဲ့နံပါတ်9ကစတုရင်ကတူပေါ့နော်အဲ့လိုပဲဖားမှာပေါ့စတုရင်ကတူတံပိန်တော်ရာမကိုနိုင်သောအရေးပုံနှစ်လက်ကြရဲတိုင်းနဲ့လက်ကြရဲတိုင်းတံပိန်တော်ရာမကိုနိုင်သောအရေးတော်ပုံသုံးကိုကနောယထာမင်းနဲ့နောယထာမင်းဆိုဟိုအနောယထာကိုပြောတာမဟုတ်ဘူးဒါကသူအမတ်ပေါ့နော်အမတ်တွေကိုသူကအဲ့ဒီဘွဲတွေပြီးတော့အဲ့ဒီနောယထာမင်းပေါ့အဲ့ဒီအမတ်ပေါ့အဝါကိုနိုင်သောအရေးပုံနံပါတ်10မဟာသူရဗမော်နဲ့စံပြီတို့ကိုအောင်သောအရေးပုံ17မြင်းဆိုင်စာမြင်းဆိုင်စာတီဘောမိုးမိတ်အောင်သောအရေးပုံ12မင်းမဟာမိုးကောင်းမိုးညင်းအောင်သောအရေးပုံ13ဘရကြော်သူမိုးနေညောင်ဆွေရက်ဆောက်အောင်သောအရေးပုံ14ပညာဆက်ဇင်းမဲ့ကိုအောင်သောအရေးပုံ15ပညာတလကသေးပြူကိုအောင်သောအရေးပုံနဲ့16တရေစီသူမိုင်းနာမိုးဝန်းစန္ဒာပြည်များကိုအောင်သောအရေးပုံစကွန်တိရိဇေယကြောထင်အယုတ်တရပူရတိကြီးကိုအောင်တော်မူသောအရေးပုံစောက်ကတိမျက်နှမဲဇင်ယုံပြည်ကြီးများကိုအောင်တော်အရေးပုံ1ပညာတလမျက်နှမဲဇင်ယုံပြည်ကြီးများကိုအောင်တော်အရေးပုံ2ဥတ္တမတိရိဇေယပူရရိုရယာမင်းကိုအောင်တော်အရေးပုံနေမျိုးကြောထင်လင်စင်းမင်းကိုအောင်တော်အရေးပုံတိရိဇေယကြောထင်တိဝိတိခန္တီပြည်ကြီးတို့ကိုအောင်သောအရေးပုံရာဇတင်းကြံလင်စင်းပြည်ကြီးကိုအောင်သောအရေးပုံဗညာတလဂုံပြည်ကြောပြည်ကြီးတို့ကိုအောင်မြင်တော်မူသောအရေးပုံတိရိဇေယကြောထင်သိန်းကိုကဆွေတော်နှင့်တမီးကညာဆက်လာခြင်းအရေးပုံသားတော်အိမ်ရှိမင်းဟန္တာဝတိရာဇဌာနီမင်းနေပြည်တော်ကြီးတီအရေးပုံတားတော်အိမ်ရှိမင်းဇင်းမဲ့ကိုအနောယထာစောအားပေးသောအရေးပုံနဆက်စအိမ်ရှိမင်းတီရိဇေယကြောထင်ပညာတလအမြဝတိမျိုးတီအရေးပုံအမြဝတိမျိုးဆိုတာမြဝတိမျိုးပြောအဝမင်းတတော်မင်းစောကလေးမျိုးတီအရေးပုံနဲ့အရေးပုံတိုင်းတွင်လည်းဆင်ပြူစင်မင်းတရားကြီးသည့်ပညာရှင်များမှူးကြီးမတ်ကြီးသေနာပတိများနှင့်မတိုင်ပင်ပဲယင်းစိတ်ဆန္ဒရှိဆန္ဒအလျောက်အမိတ်ထုတ်၍ခိုင်းစေခဲ့သည်မျိုးတစ်ကြိမ်မျှမတွေ့ရှိခဲ့ရဘူးချေတဲ့ခုနဒီလိုဒါမှတ်တမ်းနေလာတဲ့အရေးပုံတွေပေါ့ဒါအဲ့ဒီအရေးကိစ္စတွေမှာပေါ့လေနော်အဲ့ဒီဘယင်းတော်မင်းတရားကြီးဟာဒီပညာရှင်တွေမှူးကြီးမတ်ကြီးတွေသေနာပတိတွေနဲ့မတိုင်ပင်ပဲနဲ့သူကသူတယောက်တည်းသူလှုပ်ခြင်းရလှုပ်တဲ့အလုပ်တစ်ခုမှမရှိခဲ့ဘူးတဲ့เนาะမူမဘောပါတို့လောက်ကြားသမျှတို့ကိုအာလုံးကောင်းစွာနားထောင်၍အကောင်းဆုံးကိုရွေးချယ်ပြီးသားလှုပ်ဆောင်ခဲ့လေသည်တဲ့တို့ဖြစ်၍လည်းအောင်မြင်မှုများရရှိခဲ့ခြင်းဖြစ်ပါသည်တဲ့သူကအဲ့လိုမျိုးရေးထားတယ်ဗျเนาะရှင်ပြူစင်ဖွဲ့စည်းခဲ့သောတတ်မတော်တဲ့เนาะအဲ့ဒီဘယင်းတော်မင်းတရားကြီးရဲ့တတ်မတော်သူကတတ်တွေကိုသူကဘယ်လိုဖွဲ့လဲဆိုတော့16ရာစုဒုတိယပိုင်းကလ16ရာစုပေါ့လေเนาะ16ရာစုရဲ့အလေဒီဘက်50နှစ်တရာစုမှာန
နှစ်ပေါင်း100ရှိတာကိုတဝက်ခွဲလိုက်ရင်ဒီဘက်ပထမနှစ်အရာစုဘက်ဟိုနောက်ပိုင်းရာစုဘက်ဒီလိုဖြစ်တာပေါ့16ရာစုဒုတိယပိုင်းကာလတစ်လျှောက်လုံးလောက်ဒီမြန်မာတို့ဤစစ်ရေးနယ်ချက်ကာလဟုဆိုနိုင်ပေသည်ရှင်ပြူစင်ဘရင်တော်မင်းတရားကြီးသည်အစ်တောင်အာစကုံတွင်ပိုင်းတစ်ခုလုံးလောက်ဤပါကိုအနှစ်30မြတ်မရမနာစစ်ရှင်စစ်ရေးနယ်ချက်ခဲ့ပေသည်ထို့သောနယ်ချက်နိုင်ခဲ့သည့်ပြည့်အောင်မြင်တော်မူသောအရေးတော်ပုံတို့ကြောင့်ဖြစ်ဟန်စီထို့သောနယ်ချက်နိုင်ခဲ့တပြည့်အောင်မြင်တော်မူသောအရေးတော်ပုံတို့ကြောင့်ဖြစ်ဟန်စီသည်တဲ့ရင်းလက်ထက်ပြုစုခဲ့သောမှတ်တမ်းတစ်စောင်ကစัจ जा ရောက်ဆဲဆဲတော်ဟူ၍ဖော်ပြတာသည်အတိဘယ်မှာတဲ့စစ်ရေးအောင်မြင်မှုများကြောင့်မင်းတရားကြီးသည်စัจ जा ဝရေမင်းနီနီဖြစ်လာပြီဟုဆိုလိုခြင်းဟန်စီပေသည်တဲ့စัจ जा ဟူသည်မှာစัจ जा ဝရေမင်းရင်တော်ဖြစ်လေသည်အခြားစာနန်းတစ်စောင်ဒီကစัจ जा မင်းတော်ဟူ၍ဖော်ပြသည်ဖြင့်ရှင်ပြုစင်မင်းတရားကြီးကိုစัจ जा ဝရေမင်းအဖြစ်အတိအမှတ်ပြုလေပြီဟုဆိုရပေမည်တဲ့ဟန္တာဝရီပြည့်ရှင်ရှင်ဖြူများရှင်ဘုရင်တော်မင်းတရားကြီးလက်နက်နိုင်ငံတော်ထူထောင်ရေနယ်ချဲ့ခဲ့ပုံကိုပြင်သစ်မှနပိုလီယံဘိုနာပတ်နှင့်နှိုင်းစင်ကြည်တင်ပေသည်တဲ့နပိုလီယံဘိုနာပတ်သည်အလွန်ထင်ရှားသောပြင်သစ်စစ်ဘုရင်တစ်ပါးဖြစ်သည်တဲ့သို့တော်ယင်းသည်နောက်ပိုင်းအဆုံးနှင့်ရင်ဆိုင်ရပြီးရန်သူ၏စစ်တုပ်ပံအဖြစ်ဖြစ်တဲ့ဘဝကိုအဆုံးသတ်သွားခဲ့ရသည်ဘဝရှင်ရှင်ဖြူများရှင်မင်းတရားကြီးကတဲ့စစ်ရေးတိုင်းတွင်အောင်မြင်တော်မူခဲ့သည်ကြီးဖြစ်သည်တဲ့စစ်ပွဲတိုင်းအောင်မြင်တယ်နော်မြန်မာတို့အတွက်ဂရိမမဟာအလက်ဇင်ဒါ the great မင်းနဲ့နှိုင်းစင်ကြီးနိုင်ပါသည်တဲ့နော်မဟာအလက်ဇင်ဒါ the great ဆိုတာတော့သူလည်းစစ်ပွဲတိုင်းနိုင်တာနော်ရှင်ဖြူစင်မင်းတရားကြီးသည်မြည်သောတမတော်ကြီးကိုထူထောင်၍အနှစ်30မြောက်သောစစ်ပွဲများကိုဆင်နွှဲနိုင်ခဲ့ပါသည်ရှင်ဖြူစင်ဤတမတော်ကြီးသည်တိုင်းရင်းသားပေါင်းစုံပါဝင်သောတက်ကြီးဖြစ်သည်လူမျိုးခွဲခြားမှုမရှိသောတမတော်ကြီးလည်းဖြစ်သည်သီရိလင်္ကာသို့တင်ပေါ်ငါးစင်ပြည့်စစ်ကူများဆီလွတ်သောအခါပါဝင်ခဲ့သောထိုးမဝင်ခုံမဆမြန်မာစစ်တီတော်လူကြမ်းလက်ရွေးစင်တတ်တို့မှာတဲ့ရှင်ပြူစင်မင်းတရားကြီးမှအဲဘရင်တော်မင်းတရားကြီးမှသူရဲ့တတ်တွေကဗာတတ်တွေလည်းပြပြမယ်ကရင်သားတဲ့အဲကရင်တတ်ပေါ့ဟိုကရင်သားဆိုတာကရင်ကရင်တိုင်းရင်းသားတွေပေါ့ဗျာဒီလိုမျိုးပြောအောင်ကရင်တိုင်းရင်းသားတွေရဲ့တက်ကသေးသားတဲ့เนาะကသေးသားဆိုတော့အခုကတော့ကသေးရတော့ကျွန်တော်တို့ဒါအိန္ဒိယပိုင်းဖြစ်သွားပြီเนาะမဏိပူရအဲ့ဒီဘက်ကကသေးတို့อ่ะအဲ့ဒါကဟိုစားဒါကဟိုစားဖြစ်သွားပြီအခုအိန္ဒိယပိုင်းဖြစ်သွားပြီဟိုတော့ကတော့ဒါဘရင်တော်ပိုင်းရဲ့ဥစ္စာပေါ့နိုင်ငံတော်တွေမှာပါတနင်းသာရီသာတလိုင်းသာတလိုင်းဆိုတော့သူတို့ကဒါဟုတ်ခစ်ကရေးတာပေါ့လေမွန်ပေါ့နော်မွန်သားပေါ့တဝဲသားမြမဗမာရောမျိုးသားရိုရယာသားရခိုင်သားရှမ်းသားလင်စင်သားလောင်းစီသားအဝသားအင်းတယောသားသူကဒီလိုသူကအဲ့လိုမျိုးရေးရဆိုတာကဟိုကရင်လူမျိုးတွေရဲ့ကရင်တိုင်းရင်းသားတွေနဲ့ဖွဲ့စည်းထားတဲ့တတ်တက်အဲ့ဆိုရင်ကရင်သားပေါ့ဒါကသေးသားကသေးလူမျိုးတွေနဲ့တက်တနင်းသားကြီးကအဲ့ဒီဘက်ကတက်ပေါ့ဒါမျိုးပေါ့မွန်လူမျိုးတွေနဲ့ဖွဲ့မွန်တက်ပေါ့တဝဲတက်ပေါ့ဗမာတက်ရောတက်ရိုးရယာတက်ရခိုင်တက်ဒီလိုမျိုးတွေပေါ့ရခိုင်လူမျိုးတွေနဲ့ဖွဲ့ထားတဲ့တက်ဒီလိုမျိုးတွေပေါ့ဆန်းသားဆိုတာဆန်းလူမျိုးတွေအဲ့ဒါမျိုးလင်စင်းသားဒီလိုမျိုးပေါ့သူနေအလိုက်ပေါ့ဒီလိုမျိုးတွေပြောရမှာနော်အဲ့ဒါတွေကသူ့ရဲ့အဲ့ဒါတွေနဲ့သူ့ရဲ့တက်တွေပေါ့နော်သူရဲ့တပ်ဖွဲ့စည်းပုံကိုကျွန်တော်နည်းနည်းအဲဥစားမြန်မာတပ်မတော်ဖွဲ့စည်းပုံကိုတဲ့ခစ်ပြိုင်မှတ်တမ်းနေပြီထုံမင်းလက်တက်တွင်စတင်တွေ့ရှိရသည်တဲ့ဒီဘရင်တော်မင်းတရားကြီးလက်ချက်မှာတပ်ဖွဲ့စည်းပုံကိုစနစ်တကျဖွဲ့တာကိုစတင်တွေ့ရှိရတယ်ယူနန်နယ်ဆန်းကိုပြည်မှာတိုက်ခိုက်ဖမ်းဆီးခေါ်ဆောင်လာခဲ့တော်တဲ့ယူနန်နယ်ဆန်းကိုပြည်မှာကိုရှန်ဆိုတာဒါဘရင်တော်လက်ထက်ကတော့အဲဒါဟိုသူ့ရဲ့ပိုင်နဲ့ပေါ့လေနော်အခုတော့ဒါတရုတ်ပိုင်ဒီမှာသွားပါတယ်ဗျာနော်ဟိုယူနန်နယ်ထဲမှာကိုရှန်ဆိုတာရှိတယ်။အဲတော့ယူနန်နယ်ဆန်းကိုပြည်မှာတဲ့တိုက်ခတ်ဖမ်းဆီးခေါ်ဆောင်လာခဲ့သောကချင်ပလောင်ဆန်းအင်းတျော်သား4000တို့ကိုတဲ့အင်းတျော်တိုင်ဟူ၍ဒိုင်းစုဖွဲ့ပြီးတော့မူသည်တဲ့လူတရားလင်းအမှုတယောက်ခန့်ထားအုပ်ချုပ်စီခဲ့သည်ယင်းတို့ကိုအချုပ်လကွန်းပြည်မျိုးတဲ့အချို့ကိုအမြဝတီယခုရကရင်ပြည်နယ်စီမြဝတီမျိုးတဲ့
သူကမௌတမတဲ့ဇေယဝတီတို့တွေနေရာချထားသည်တဲ့ခုနတော့ဖန်ခဲ့တဲ့အဲဒီကိုးဆန်းနေတဲ့ကဖန်ခဲ့တဲ့ယူနန်နယ်ကိုးဆန်းနေတဲ့ကဖန်ခဲ့တဲ့အဲဒီ4000ပေါ့ဗျာနော်ကချင်ပလောင်ဆန်းအင်းတယောသား4000တို့ကိုတဲ့အဲဒီနေရာမှာနေရာချရတာပေါ့ဗျာနေရာချရဆိုတာသူတို့နေဖို့ထိုင်ဖို့အဲဒီမှာပေါ့ထို့ပြင်မင်းတရားကြီးဇင်းမဲ့ကိုတိုက်ခိုက်စင်ကတဲ့တမတော်ဖွဲ့စည်းပုံကိုဖော်ပြခဲ့သည်ဤဒီမှာနောက်ခင်းအစစ်ဖွဲ့စည်းရင်ယမတမတော်ကြီးအမွန်အစပုံစံဟူ၍ဆိုကောင်းဆိုနိုင်ကောင်းမြည်ထင်ပါသည်တဲ့ဆေကမှတ်တမ်းအထောက်အထားဖြင့်ယခုကဲ့သို့မတွေ့ရှိရဘူးသေးချေထိုစဉ်ကဖွဲ့စည်းခဲ့သောတက်မတော်မှာတဲ့ဘရင်တော်မင်းတရားကြီးလက်ထက်ကဖွဲ့စည်းခဲ့တဲ့တက်ရဲ့ဖွဲ့စည်းပုံမှာသူကစစ်သည်၁၀ရောက်မှာစစ်သည်၁၀ရောက်မှာအကြက်တယောက်အကြက်၁၀ရောက်မှာတက်မှုတယောက်တက်မှု၁၀ရောက်မှာစစ်ကဲတယောက်စစ်ကဲ၁၀ရောက်မှာတက်မင်းတယောက်အဲ့တော့သူကအာဒီအကြက်တူဟာစစ်သား၁၀ယောက်အုပ်ချုပ်ရတယ်တပ်မှုတူဟာစစ်သား130အုပ်ချုပ်ရတယ်စစ်ကဲတူကတော့စစ်သား1100အုပ်ချုပ်ရတယ်တပ်မင်းတူကတော့စစ်တီပေါင်း1100အုပ်ချုပ်ရတယ်အဲဒါကိုစစ်တီပေါင်း1100အုပ်ချုပ်တဲ့သူကဒါစစ်တပ်မင်းပေါ့တပ်မင်းပေါ့သူကတပ်မင်းပေါ့ဗိုလ်ချုပ်ပေါ့အဲ့လိုမျိုးပြောရမှာလူခေကအဲ့လိုမျိုးခေါ်မှာပေါ့နော်တတ်မင်းသူကအကြက်ရယ်အကြက်ရယ်တတ်မှုရယ်စစ်ကဲရယ်တတ်မင်းရယ်ဆိုတော့သူကအဲ့ဒီမှာသူကဒါကြောင့်မို့သူကစစ်တီ1100ပါတော့သူတောင်းတက်ဘရင်တော်မင်းရယ်တတ်တရတတ်တတ်တတ်ဆိုလို့ရှင်1100ပါတောင်းတက်တောင်းတက်လို့ခေါ်အဲ့တော့စင်ပြူစင်ဟိုကျွန်တော်လူဟိုဖတ်ပြတဲ့နေအကိစ္စတွေပဲဖတ်ပြတာနော်စင်ပြူစင်ရေးစစ်ရေးသဘောနဲ့ခံယူချက်တဲ့ဘရင်တော်မင်းတရားကြီးရဲ့စစ်ရေးခံယူချက်ပေါ့နော်စစ်ရေးသဘောနဲ့စစ်ရေးခံယူချက်အဲ့ဒါလေးကျွန်တော်ကနည်းနည်းဟိုဘဟုသုတအနေနဲ့ဖတ်ပြတာစစ်တို့ဤသဘောသည်သူသေးကိုယ်သည်ရှင်ပြိုင်တတ်ကြရခြင်းဖြစ်သည်တစ်ဖက်ရန်သူကိုမြများတတ်၍အနိုင်ရအောင်တိုက်ကြရခြင်းဖြစ်သည်ထို့ကြောင့်စစ်တိုက်၍တပ်ဖြတ်ခြင်းသည်သူတော်ကောင်းအလုံးမဟုတ်တော်လေလူတစ်မျိုးနိုင်ငံတစ်ခုအတွက်မူယနေ့ကာလတိုင်လူအနေစေဖြစ်ပေသည်သူတော်ကောင်းအလုံးမဟုတ်ဟုဆိုသဖြင့်သူယုံမှအလုံးဟု၍လဲဆိုလိုခြင်းမဟုတ်ချေစစ်ကိုကောင်းမွန်မှန်ကန်သောသဘောတရားအယူဆများနှင့်ရှင်လျက်တိုက်ခိုက်သောအခါရန်သူပင်ဖြစ်တော်လဲတစ်ဖက်နှင့်တစ်ဖက်အပြန်အလှန်အားဖြင့်လေးစားမျက်နှာလိုက်တတ်ကြပါသည်စစ်တို့ကြောင့်ကဘာတွင်နိုင်ငံဟု၍ပေါ်ထွန်းလာခဲ့ကြခြင်းဖြစ်ပါသည်စစ်တို့ကြောင့်နေညာတရားလာခဲ့သည်လဲရှိပါသည်ကဘာပေါ်တွင်စစ်ရေးမပါသောနိုင်ငံတည်ထောင်မှုဟုသည်တမိုင်းတစ်ဆောက်ရှေ့ကမရှိခဲ့ဘူးကြည်သို့သောမြေမောက်ကာလတွင်ကကျယ်ပြန့်သောနိုင်ငံတကာအဖွဲ့အစည်းများဆက်ဆံရေးများရှိသဖြင့်လက်နက်ဖြင့်နယ်ချက်လျက်နိုင်ငံထူထောင်မှုမျိုးမရှိသလောက်မေးမိန်စာပြုလာခဲ့ပေပြီဒါကတော့အစာရေးကျန်းပြူသူရဲ့ဟိုသူရဲ့ opinion နည်းနည်းပါတယ်နော်နိုင်ငံတို့သည်ကမ္ဘာအနှံ့တွင်ထူထောင်မှုရှိနေကြသောကြောင့်လည်းဖြစ်ပါသည်တဲ့စည်ရေမပါသောနီလန်းများဖြင့်နိုင်ငံသစ်များထူထောင်ရေးရနေပြီဖြစ်ပါသည်သို့သောနိုင်ငံဟူ၍ဖြစ်လာရင်တမရော်သည်ပါရစမြဲဖြစ်ပြီတမရော်မရှိသောနိုင်ငံဟူ၍ကဘာပေါ်တွင်မရှိသေးချေရှင်ပြူများစဉ်ဘရင်တော်မင်းတရားကြီးဘရင်မဖြစ်မီကစည်ရေ၌ထင်ရှားခဲ့သူဖြစ်သည်တပင်ဆွေတီsorry ရှင်ပြူများစဉ်ဘရင်တော်မင်းတရားကြီးသည်ဘရင်မဖြစ်မိကပင်စစ်ရေး၌ထင်ရှားခဲ့သူဖြစ်သည်တပင်ဆွေတီမင်းတရားကြီးဤနောင်တော်ဗိုလ်ချုပ်အဖြစ်တာဝန်ထမ်းဆောင်စဉ်ထင်ရှားခဲ့သောယင်းဤစစ်ရေးပြူဟာသည်တဲ့အခုမှသူရဲ့စစ်ရေးပြူဟာပါလာရန်သူကိုအနိုင်တိုက်ရ၌ထွက်ပေါက်ဆာမထားသောနောက်ကြောင်းပြန်မလှည့်သောစိတ်ဒွိဟာမဖြစ်စေသောတိုက်နီးခိုက်နီးမျိုးဖြစ်သည်တဲ့ဘရင်နောင်မင်းတရားကြီးရဲ့စစ်ရေးပြူဟာကရန်သူကိုအနိုင်တိုက်ရ၌ထွက်ပေါက်လည်းမစားတာဘူးနောက်ကြောင်ပြန်မလှဲ့လို့နောက်ကြောင်လည်းပြန်မလှဲ့ဘူးစိတ်ဒုရဖြစ်စေတဲ့ကိစ္စတွေအကုန်လုံးဟိုသူကမထားပဲနဲ့တိုက်နီခိုက်နေမျိုးဖြစ်တယ်တဲ့ရင်းကိုရာဇဝင်ဆရာတို့ကဘရင်တော်ဖောင်ဖြတ်ခြင်းဟုတင်စားခေါ်ဆိုကြလေသည်တဲ့နောင်ရိုးတိုက်ပွဲကိုကြောထင်တော်ယထာတိုက်ခဲ့ပုံဘရင်တော်ကြောထင်တော်ယထာအဲ့ဒီချိန်ရတော့သူကဘရင်မဖြစ်သေးဘူးအဲ့ချိန်ကဘရင်ကတပင်ဆွေတီပေါ့အဲ့နောင်ရိုးတိုက်ပွဲကိုဘရင်တော်ကြောထင်တော်ယထာဘလို့တိုက်ခဲ့တယ်လေဒီမှာသူရေးထားတယ်ဒီကျမ်းမှာပေါ့သူကနောင်ရိုးဆိုတာအိမ်မဲမြို့နယ်တွေမှာရှိတယ်လို့ပြောတယ်နော်နောင်ရိုးဆိုတာဒီအေယာဝတီတိုင်း
အိမ်မဲမျိုးနယ်တဲ့မှာရှိတယ်နောင်ယိုးကျောထင်းတော်ယထာတို့ရှိတော်မူ၍နောင်ယိုးသို့ရောက်လျင်သူစင်တကာရွတ်ပြီးအမတ်ပညာတလားတို့နောင်ယိုးတွင်တက်ချ၍နေသူကိုတွေ့တော်မူလျင်လူတယောက်ကိုသစ်ပင်ထက်သို့တက်စေ၍ရှင်မင်းဘူပါတို့ကိုရမ်းရော်စေသောတိုက်စင်200ကျော်မြင်း100ကျော်ဟုရှစ်တောင်ခန့်စီမီဟု၍လျှောက်တင်လျင်ဖောင်ပန်းအလင်ဖွဲ့စေ၍ချောင်းကိုရှင်မင်းဘူပါတို့ကိုကူရ၏တစ်ဖက်သို့ရောက်လျင်အမှုထမ်းတို့ကိုစိတ်နှခွမရှိအောင်ဖောင်ကိုဖျက်ရ၏တပ်မှုစစ်ကဲအပေါင်းတို့လည်းကျွန်တော်တို့မှရှင်မင်းဘူပါနည်းလာချေသည်သူတို့မှကျွန်တော်တို့ထက်ဆယ်စားခန့်များလေသည်သူတို့ကိုအောင်မြင်နိုင်သောကောင်းဤမအောင်၍ဆုတ်ခဲ့သောဖောင်ပန်းမရှိကမခက်ချေပြီလောဟုရှောက်တင်ကြလေသည်တဲ့ကြောဤထင်တော်ယထာလဲဘုံတော်ကြောင့်အောင်မြင်လိမ့်မည်အကိုတို့မစိုးရိမ်နှင့်ဟု၍မိတ်တော်မူသည်ယင်းသို့စဉ်ယင်းသို့စီစဉ်တွင်မင်းတရားဆွေထီးကသူ့လူကိုတွေ့လျင်မတိုက်နှင့်ငါရောက်မှတိုက်တော်မူမည်ဟု၍တူရင်တူရင်ရစာကိုတူရင်ရစာကိုငင်းဆယ်စည်းနဲ့စီတော်မူ၍ရောက်လာ၏ကြောထင်းတော်ယထာလဲဘုံတော်ကြောင့်အောင်မြင်လေပြီဟု၍လျှောက်တင်လိုက်လေ၏တဲ့ယင်းသောအခါထော်မိုင်းရဲ့ဟုသောအမတ်လျှောက်တင်သည်မှာကျွန်တော်တို့သူ့ကိုမအောင်မြင်ချေသည်သူ့ကိုအောင်မြင်တော်မူပြီးဟုလျှောက်ရာမှာအရနေမသိ၍မအောင်မြင်ခဲ့သောကျွန်ုပ်တို့အပြစ်တင်တော်မခံရပြီလောဟု၍လျှောက်၏ထိုစကားကိုကြားတော်မူလျင်ဒီစစ်ကိုငါတို့အောင်မြင်လျင်အသက်ရှင်မည်မအောင်မြင်ခဲ့လျင်လည်းငါတို့သေရမည်သေလေပြီးသည်ကိုလည်းဘယ်သူအပြစ်တော်တင်မည်နည်းဟုတတ်မှုစစ်ကဲအပေါင်းတို့ကိုစိတ်နှခွမရှိအောင်မိတ်တော်မူလေသည်တဲ့နော်ယင်းတို့မှထော်မိုင်းရဲနှင့်စင်စီအမတ်15ငင်း200စစ်သည်သူရဲ့သုံးတော်ကိုလက်ကြကြောင်းခွဲ၍တိုက်ဟုမိတ်တော်မူသည်ဘယသကြံနှင့်ဘယသင်းကြံနှင့်ရှင်စီအမတ်15မြင်း200စစ်တီသူရဲ့သုံးတော်ကိုလက်ဝဲကြောင်းဝင်၍တိုက်ဟုမိတ်တော်မူသည်ကျောထင်းတော်ယထာမှာဆွဲလမန်ဟုသောရှင်ကိုစီးတော်မူ၍ရှင်စီအမတ်20စစ်တီသူရဲ့4000နှင့်အလေကြောင်းဝင်၍တိုက်မည်ဟုစီရင်တော်မူ၏ရင်သောအခါအမိတ်တော်ရှိသည်ကဘယင်းတော်ကဘလို့မိတ်လဲဆိုတော့စစ်တို့ဤသဘောသည်အင်အားနည်းသည်များသည်ဟု၍မဆိုရလောက်ရည်ကြံ့ရည်အရေအစွမ်းသည်သာအရင်ဖြစ်သည်တကြောင်မှလည်းဘဝရှင်မင်းတရားကြီးကျေးဇူးတစ္ဆာတော်နှစ်ပါးကိုဥထဲရွဲ့၍ဒီပွဲသည်အကိုတို့အသက်ကိုဆွံ့၍ထမ်းရမည်ဟုမိတ်တော်မူပြီးလျှင်စစ်သုံးကြောင်ဖြန့်၍ခြိတော်မူ၏သူစင်တကာရွတ်ပြီးအမတ်ပညာတလားနဲ့မင်းရဲ့အောင်နိုင်လေမြမာတို့စစ်အင်အားနည်းသည်ကိုမြင်လျင်မကြောက်မယွန့်စစ်မျက်နှာကိုဖြန့်၍ကြိုလာ၏ယင်းသို့စီစဉ်တွင်ကြောထင်းတော်ယထာစီးတော်မူသောစွဲလမန်ဟူသောရှင်ကိုချွန်းဖွင့်၍လွတ်တော်မူသည်တလိုင်းမွန်တို့ရှင်ပုံမြင်းပုံတို့ရောက်တော်မူလျင်ပညာတလားစီးသောရှင်ကိုတိုက်တော်မူလေ၏ပညာတလားလည်းရှင်ကသည်ပညာတလားလဲရှင်ကားဒီမြင်းတို့ဆင်းသက်၍အလွတ်ခွာတော်မူလေ၏လက်ဝဲလက်ကြာကြောင်ချီသည်ရှင်စီအမတ်တို့လဲသူကစာလုံးပေါင်းနဲ့ကြာလက်ဝဲလက်ကြာကြောင်ချီသည်ရှင်စီအမတ်တို့လဲရှင်ချွန်းဖွင့်ကလွတ်ကြသည်မွန်တို့လေးစုကွဲ၍ပြတ်လေ၏မင်းရဲ့အောင်နိုင်လဲရှင်ဦးတွင်ပင်ဆုံးလေ၏ရဲမဲ့ဘူပါလဲအများပင်သေပြောက်လေရှင်မင်းတုတ်ပန်လဲအများရတော်မူ၏တဲ့အန္တဝရီဆင်းပြည့်စင်မင်းတရားကြီးဖြစ်လာမည်မင်းတရားဆွေတီစစ်သူကြီးကြောထင်းတော်ယထာဤနောင်ရိုးတိုက်ပွဲသည်စစ်နီးပြူဟာစိတ်ဓာတ်နှင့်အည်အသွေးကိုတိုင်းတာ၍ရသောဖွဲဖြစ်သည်စစ်တွင်ဆုံးခဲ့သောဟူသောဒွိဟာစိတ်ကိုပယ်ဖြောင်း၍အောင်ရမည်ဟူသောခိုင်မာသည့်ဆုံးဖြတ်ချက်အတွက်မြက်ဦးဖောင်များကိုဖြက်စီးပစ်ခဲ့သည်မင်းတရားဆွေထီးကယင်းလာမတိုက်ခိုက်ရန်မိမ့်မာထားချက်ကိုဖြက်၍တိုက်ခိုက်ခဲ့ရာတွင်ကျော်ထင်တော်ယထာဤစိတ်ထားနှင့်ဆုံးဖြတ်ချက်က
မင်းတရားကြီးအတွက်အေးများစွာကြံသေးသည်ယခုစစ်ပွဲသည်မင်းတရားကျွန်တို့ချင်းဂုံတန်သူတို့သာတိုက်ကြရမည်စစ်ဖြစ်သည်ဟုလျှောက်ထားခဲ့လေသည်ဘုရားရှင်မင်းတရားကြီးကိုယ်တိုင်တိုက်တင့်သောစစ်မျိုးမဟုတ်ဆိုလိုရင်းဖြစ်သည်ဤတွင်စစ်ရေးနှင့်ပတ်သက်၍တိသာမြင်သာသောအချက်တို့မှစစ်သည်အ ਨੇ အများထက်ခိုင်မာပြတ်သားသောစိတ်ဓာတ်လောက်ရည်ကြံရည်နှင့်ရဲရင်မှုတို့ကသာအဆုံးအဖြတ်ပေးကြောင်းပင်ဖြစ်လေသည်တဲ့စစ်တိုက်ခြင်း၌အထုံပါသောအရှင်ပြုစဉ်မင်းတရားကြီးသည်စစ်ရေးသဘောတရားများခံယူချက်များနှင့်တိုက်ခိုက်ခဲ့သောမင်းတပါဖြစ်သည်စစ်ပွဲတစ်ပွဲကိုနိုင်ပြီးနိုင်လျင်ပြီးရောတရားချင်းမတရားချင်းတို့ကိုထဲ့မစင်စားသောစစ်ဘရင်မျိုးမဟုတ်ချေယင်းဤအောက်ဖော်ပြပါမိတ်ဆိုချက်သည်မင်းတရားကြီးစစ်ရေးသဘောတရားခံယူချက်ကိုဖွင့်လှစ်ပြတာတကယ်လို့ရှိပါသည်အဲ့တော့ဘုရင်တော်မင်းတရားကြီးကပါမိတ်ခဲ့လေငါတို့မင်းဧကရိတို့သဘောသည်လက်ယုံဖြစ်သောအောင်ခြင်းကို၎င်းဘုံတော်အာနာတော်ဆက်ပြည့်အောင်မြင်တော်မူခြင်းကို၎င်းပညာရှိသူမြတ်တို့ချီးမွမ်းလေ၏လှုပ်ဝဲ၍အောင်မြင်အောင်မြည်အရေးကို၎င်းဥပေတမီဖြစ်အောင်မြည်အရေးကို၎င်းပညာရှိသူမြတ်တို့မချီးမွမ်းကြလေကုန်တို့ဖြစ်သောကြောင့်ငါတို့သောမင်းကိုရေပြင်အပေါ်တွင်ရဲရင်ချင်းတူတော်လဲဘိုးဘွားများချင်းကမတူချေအများချင်းတူတော်လဲရဲရင်ချင်းကမတူချေရဲရင်ချင်းနဲ့အ ਨੇ အများတူတော်လဲငါဧကရိမင်းမြတ်ကဲ့သို့ဓမ္မဝတ်လောကဝတ်ယာဇဝတ်တို့၌လိမ္မာချင်းအစီအရင်အကျံအစီအရေးအသွားနှင့်ဘုံလက်ယုံအာနာဇတ်တို့နှင့်ပြည့်စုံသောငါတို့သောမင်းကိုခံနိုင်မည်လောဟု၍မိတ်ဆိုသည်ကိုထောက်လျင်ကူးကြော်စစ်ကိုပင်တိုက်တော်လဲမင်းတရားကြီးသည်မကောင်းသောနည်းဖြင့်အနိုင်မယူလိုခြင်းကိုတွေးစီရလေသည်တဲ့အဲ့လိုမျိုးပေါ့ तू ကသူခုနတော့ကစစ်တိုက်တဲ့အခါကျတော့စိတ်ထူးရဖြစ်နေတဲ့ပုံစံမျိုးတွေမဖြစ်အောင် तू ကအဲခုနတော့ကနောင်ရိုးတိုက်ပွဲမှာဆိုရင် तू ဖောင်နေဖြစ်တယ်လीเนาะဒါကတော့ဘရင်တော်ဖောင်ပြက်တာရာဇဝင်စကားတော့မှဒါတွင်သွားတာเนาะ။ဘာကြောင့်လဲဆိုတော့ရန်သူကသူ့ရဲ့ဆယ်သားလောက်များတာเนาะ။မွန်တက်တွေနဲ့တိုက်တာเนาะ။ရန်သူရဲ့အင်အားဆယ်သားလောက်များတော့ရန်သူရှိတဲ့ချောင်းကိုရန်သူကတစ်ဖက်ကမ်းမှာရှိတာ။နောက်မျိုးချောင်းရဲ့တစ်ဖက်ဟိုဘက်မှာရန်သူကမွန်တက်တော့သူ့စင်တကာရွက်ပြီးတော့ပေါ့เนาะ။ခုနကတော့ဗါတယ်ပညာလားအမပညာတလပညာတလနဲ့သူစင်တကာရွက်ပြီးနဲ့ပညာတလသူတို့ရဲ့တက်တရားအဲ့ဒီနောင်ရိုးတစ်ဖက်ချောင်းတစ်ဖက်ကမ်းမှာရှိဒီကနေပြီးတော့ဘရင်တော်ကသူ့ရဲ့တက်တာတရားဟိုအပင်မြင့်ထက်ကနေကြည့်ခိုင်းတော့တက်အင်ဟာဘလောက်လောက်ရှိလဲမှန်းတာမှန်းခိုင်းတာပေါ့ဗျာဆိုတော့ဟိုကလည်းတက်ကြည့်ပြီးတော့မှအဲခုနတော့ကအင်အားပေါ့ဗါလဲစင်တက်ဘလောက်ရှိတယ်အင်အားများလေနော်။ကျန်သူရဲ့တက်ကသူ့နဲ့သူ့တဲ့ဆယ်သားလောက်များနော်။အဲ့ဒီမှာဟိုနတော့ကပါလေတိုက်ရှင်200ကျော်။မြင်းရှင်200ကျော်မြင်းက700ကျော်။စစ်တီအင်အား10000လောက်ရှိတယ်။အဲ့လိုမျိုးမှန်းတာပေါ့မှန်းလိုက်အဲ့။အာဒါဆိုရင်သူတို့နဲ့ဆယ်သားလောက်များဆယ်သားလောက်များဆိုသူမှ10000 1000လောက်ပဲရှိမှာပေါ့ဒီလိုမျိုးပြော။ဟိုမှာကဟို7000 9000ရှိတာပေါ့နော်ခုနကစင်တက်မြင့်တက်အာဒီဟိုအဲ့ဒီစစ်တီနဲ့ဆိုရင်ပေါ့ဝင်အဲ့တော့သူကချောင်းတစ်ပက္ခံကိုအရင်ကူပြီးတော့ဖောင်နေဖြတ်တော့အမတ်တရားပြောတယ်လေအာဖောင်ပြရင်နောက်ဘယ်လိုပြေးမလဲဟိုရှုံးလို့ရှင်ရန်သူကအင်အားဆယ်သားလောက်များဆိုဟိုဒီလိုပဲအရစကားနဲ့ပြောလိုက်ရင်အလားဆုံးလက်သေးမှာဟိုတို့အဲဆုံးရမရှိပေါ့လေနော်ဘရင်ရဲ့ဘုံတကူတော့ကြောင်းနိုင်မယ်အာအဲ့ဒီမှာတပင်ဆွေတီးကလည်းမတိုက်နဲ့ဘုံသူရဲ့အမတယောက်နဲ့လှုပ်ပြီးတော့ဆိုတော့နိုင်ပြီလို့ပြောလိုက်ပေါ့ဒီလိုမျိုးတိုက်နိုင်သွားပြီလို့ပြောလိုက်ဆိုတော့ဟိုတပင်ဆွေတီးကစိတ်ဆိုးသေးတယ်စိတ်ဆိုးတော့တပင်ဆွေတီးရောက်လာတော့စစ်ပွဲကပြီးသွားပြီနိုင်သွားပြီလေနော်အဲ့မှာဟာငါမင်းငါစကားနားမတောက်ဘူးမင်းပါဘလို့တိုက်လေဒီလိုမျိုးမေးတာအရစကားနဲ့ပြောတာပါမင်းငါမတိုက်နိုင်အောင်လို့ပြောတာမင်းဘာလို့တိုက်လဲ
ဒါကဘယင်တွေတိုက်ရမယ်အဆင်မဟုတ်ဘူးတဲ့ကျွန်းနေအဆင်ကျွန်းနေအဆင်ပဲအဲကျွန်းအချင်းချင်းတိုက်တဲ့စစ်ဘယင်တိုက်ရမယ်အဆင်မဟုတ်ဘူးပေါ့ तू ကစကားအဲစကားလည်းပြောတတ်တယ်ဗျာအဲ့လိုမျိုးပြောတာဆိုတော့ဒါအဲအဂရစ်မင်းအချင်းချင်းတိုက်ရမယ်စစ်အဆင်မဟုတ်ဘူးတစ်ဖက်က तू ကဘယင်မဟုတ်လေသူ့လိုပဲစစ်သူကြီးပဲအဲကျွန်းအချင်းချင်းတိုက်တဲ့စစ်ဆိုတော့မှာဆိုတော့ဟိုကတပင်ဆွေဒီကနည်းနည်းစိတ်ကျေနပ်သွားတာဘာလို့ဆိုတော့ဒါဒီစစ်ဒီစစ်တပ်ကစင်မင်းကြီးနဲ့တိုက်တဲ့နဲ့အခြေချင်းမရှိဒီလိုမျိုးပေါ့ तू အဲ့လိုမျိုးပြင်ပြောတာအဲ့တော့ခုနကတော့အဲ तू ကနိုင်ပြီလို့တပင်ဆွေတီကို तू ကသူလာဟိုသားမတိုက်တဲ့လို့ပြောတဲ့တယောက်ကို तू ကနိုင်သွားပြီလို့ပြောလိုက်လို့ဆိုတော့ဟိုအမတ်တယောက်ကဟာဒီမှာစစ်ကမနိုင်သေးဘူးအကယ်၍ဆုံးသွားပြီလို့လုံးမယ်ဆုံးရင်လည်းတည်ရမှာပဲဆိုတော့တည်ပြီးသားလူကိုတည်ပြီးသားလူကိုဘယ်သူမှလာပြီးတော့မှအပြစ်တင်လို့မရတော့ဘူး तू ကအဲ့လိုမျိုးပြောလိုက်တာအဲ့တော့ခင်ဗျားတို့နိုင်အောင်တိုက်မှအသက်ရှင်ရမှာเนาะနိုင်မှအရှင်ဖို့ရှိတယ်အဲတိုင်မျိုးပေါ့နိုင်မှစစ်နိုင်မှခင်ဗျားတို့မှရှင်တန်ခွင့်ရှိတယ်စစ်ဆုံးရင်တော့တည်မှာပဲတည်ပြီးသားလူကိုတော့ဒီတပင်ဆွေတီးကမင်းကြီးကလာစုနေလို့လည်းမရတော့ဘူးဆို तू ကပြောတော့အဲ့မှာအမတ်စစ်တီစစ်သားတွေကဟာလားပါဖြစ်လေဟာငါတို့မှအခွင့်အလမ်းတစ်ခုပဲရှိတယ်ငါတို့နိုင်အောင်တိုက်မှအရှင်ရတော့မယ်ဆိုတော့အဲ့ဒီမှာစိတ်တက်ပဲလीเนาะဒါကြောင့်မို့စစ်ရဲ့သဘောမှာစစ်တို့ဤသဘောဒီအင်အားနည်းသည့်များသည့်ဟူ၍မဆိုရလောက်ရဲ့ကြံ့ရည်ရဲစွမ်းတတ်သည့်ဒီတာအရင်ဖြစ်သည်တဲ့ဒါဘယင်းတော်မင်းတရားကြီးကပြောတာပါလीเนาะစစ်တို့ရဲ့သဘောမှာအင်အားနည်းသည့်များသည့်အဓိကမဟုတ်ဘူးတဲ့လှုပ်ရည်ကြံ့ရည်ကြံ့ရည်ဖန်ရည်ပေါ့ပြီးတော့မှရဲစွမ်းတက်သည့်စိတ်ထက်ပဲအရေးကြီးတယ်တဲ့ဒီကနေ့ကျွန်တော်တို့ရဲ့တက်မတော်သားတွေစစ်မြေပြင်မှာဖုံးလိုက်မိတဲ့နေရာနဲ့နားတော်နေတဲ့အခါမှာဒါလေးတွေအကျိုးဖြစ်ထွန်းအောင်ဆိုပြီးတော့ကျွန်တော်ကဒါလေးတွေဒီကနေ့အဲပြောပြတာဖြစ်တယ်အဲ့တော့ဆုံးနိုင်သွားသောစစ်သူစစ်တုပ်ပန်းလေးပုံမှာထားရှိတဲ့စိတ်တဘောထားရတဲ့ဘင်းတော်မင်းတရားကြီးရဲ့အဲသူကတိုက်တိုင်းနိုင်လေနိုင်တဲ့ကကြတော့ဒီစစ်တုပ်ပန်းလေးပေါ့စစ်ဆုံးတဲ့သူတွေပုံမှာ तू ဘယ်လိုသဘောထားလဲဒါလေးကိုလည်းကျွန်တော်ကနည်းနည်းဖတ်ပြချင်ရှင်ပြူများစင်ဘင်းတော်မင်းတရားကြီးတည်တဲ့ရန်သူကိုအနိုင်တိုက်ခိုက်ပြီးပြီးနောက်ရန်သူကစစ်ကာလအတွင်းညီမြပင်ပြန်လဲခုခံ၍တိုက်ခိုက်ခဲ့သည်ဖြစ်စေစစ်ဆုံးမင်းကိုနှိမ့်ဆက်ကလူမပြုတ်ပဲတစ္ဆာဆိုဆို၍မူလအရာဌာနဌီနံစည်းစိမ်တွင်ပင်ပြန်လည်ခန့်အပ်ခဲ့မည်ဖြစ်ပေသည်တဲ့ तू ကစစ်ဖြစ်တဲ့အချိန်မှာတစ်ဖက်ကသူ့ကိုဘလောက်ပဲတတ်တိုက်အဲ့ဒီလူကစစ်ဆုံးသွားပြီဆိုရင် तू ကအဲ့ဒီလူကို तू ကမတတ်ဘူးမတတ်ပဲနဲ့သူ့ကိုတစ္ဆာပဲခန့်ခိုင်းတာတစ္ဆာခန့်ခိုင်းပြီးတော့မှသူ့ရဲ့မူလရာထူးနေရာမှာပဲပြန်ထားခဲ့တာအဲ့မင်းစည်းစိမ်ဆိုလဲဘယင်ဆိုလဲဘယင်အဲ့ဒီနေရာမှာပြန်ထားခဲ့တာ तू ကအဲ့သူ့တစ္ဆာဆိုပြီးတော့မှအန်တာငါ့ကိုအဲ့လိုမျိုးပေါ့နော်ဘယင်တော်မင်းတရားကြီးကအဲ့လိုမျိုးဖြစ်တယ်ဘယ်အဆင့်မဆို तू ကမတတ်ဘူးမတတ်ပဲနဲ့တစ္ဆာဆိုပြီးတော့မှ तू သူ့ထက်မှာတစ္ဆာခံခိုင်းပြီးတော့မှ तू ကမူလရာထူးတွေပဲပြန်ထားတာမူမမျိုးစားနေစားတို့ကိုလည်းထို့အတိုင်းကျင့်သုံးခဲ့လေသည်တဲ့စစ်ဆုံးနေသူကိုမင်းတရားကြီးသည်မြည်သည့်အခါများနှိမ့်ဆက်ကလူပြုခြင်းဂုံတိန်ပြက်ပြာနှိမ့်ကြစေခြင်းမျိုးကိုမပြုလုပ်ခဲ့ချေဤဒီမှာရှင်ဖြူရှင်မင်းတရားကြီး၏ရင့်ကျက်သောပါရမီအားဖြစ်ပေသည်တဲ့ထို့ကြောင့်လည်းရန်သူမင်းတို့ကပင်လင်မင်းတရားကြီးကိုလေးစားချစ်ကြည်ညိုခဲ့ကြခြင်းဖြစ်သည်တဲ့ထို့သို့အောင်မြင်ရသည်မှာပညာရှိများနှင့်စစ်သည်ဘုရားတို့၏အကြံဉာဏ်အားကိုအမြဲရယူသုံးဆွဲနိုင်ခဲ့ခြင်းကြောင့်ဟုကြောက်ယူနိုင်ပေသည်မင်းတရားကြီးဂုံအည်သွေးနှင့်စိတ်သဘောထားကိုခုနကကြံရည်တဲ့ဥတ္တရောအမတ်ကြီးကတဲ့မင်းတရားကြီးသည်ဓမ္မဝတ်၊ရာဇဝတ်၊လောကဝတ်တို့၌အလွန်ကျင်လည်တတ်သိတော်မူ၏ဗေဒင်ကျမ်းအထူးထူးသောကျမ်းဂန်ကိုလည်းအလွန်တတ်တော်မူ၏ရှိမင်းတကာတို့ကျင့်ရိုးသုံးဆွဲရိုးကိုလည်းအလွန်တိကျွမ်းနှံ့ဆက်တော်မူလေသည်ထို့သောတိကျွမ်းကြော်စောထင်စား၍တတ်တော်မူသောညာလဲ
အယုတ်အလတ်အမြတ်ဖြစ်သောသုံးပါးသောသူတို့နှင့်တိုင်မင်တော်မူသောအလစ်ရှိသည်အယုတ်အလတ်အမြတ်ဖြစ်သောသုံးပါးသောသူတို့နှင့်တိုင်မင်တော်မူသောအလစ်ရှိသည်ထိုသို့သောကျေးဇူးတော်နှင့်ပြည့်စုံတော်မူသောမင်းတရားကြီးဖြစ်လေသည်သူကအဲ့လိုအရေးချင်းနဲ့ပြည့်စုံတာတော်လည်းပဲငါတိငါတတ်ငါပဲတိတယ်ငါပဲတတ်တယ်ငါပဲဆရာကြီးငါပဲအကုန်တိတယ်မင်းတို့ကြံတဲ့ကောင်တွေဘာမှစောက်သုံးမကြဘူးဆိုပြီးတော့မှဘရင်တော်မင်းတရားကြီးကအဲ့ဒီလိုမျိုးမဟုတ်ဘူးမဟုတ်ဘဲနဲ့ तू ကခုနတော့အယုတ်အလတ်အမြတ်အဆင့်ပဲအဆင့်မပဲပေါ့ဗျာเนาะ तू ကအယုတ်အလတ်အမြတ်အဲသုံးပါလုံးရဲ့အကြံဉာဏ်ကိုအဲ तू ကကောင်းစွာရယူတယ်ပြီးလို့ရှိရင်လည်းတိတိကျကျနားတောင်ပြီးတော့မှ तू ကအဲ့လိုမျိုးဖြစ်တယ်မိမိတတိတော်လဲသူတပါးတို့ဤအမြင်အသိကိုလဲလေးစားစွာခံယူခဲ့ပေသည်ထို့ကြောင့်အောင်မြင်မှုကိုရရှိခဲ့ခြင်းဖြစ်ကြောင်အဲ့လိုဒါကကျွန်တော်တို့ရဲ့ဟန်တာဝရီရှင်ဖြူများရှင်ဘရင်တော်မင်းတရားကြီးရဲ့အကြောင်းလေးကိုကျွန်တော်ကဒါဒီကနေ့တော့အပိုင်း1ပေါ့ဗျာနော်အဲကျွန်တော်ဘာကြောင့်ဖတ်ပြလဲဆိုတော့ဒါအခုဖတ်ပြရခဲ့တဲ့ကိစ္စတွေကကျွန်တော်တို့ဒီမြမသမိုင်းမှာအအောင်မြင်ဆုံးဖြစ်တဲ့ဘရင်ပေါ့အာနာဘိုင်ပေါ့ဗျာเนาะဒီလိုမျိုးပြောမှာပေါ့ဒါဘရင်တော်မင်းတရားကြီးကမြမသမိုင်းမှာအထွန်းတောက်ဆုံးအဲမင်းတပါပေါ့ခေါင်းဆောင်တယောက်ပေါ့မြန်မာတို့ရဲ့ခေါင်းဆောင်တယောက်ဖြစ်ခဲ့တယ်အအောင်မြင်ဆုံးခေါင်းဆောင်တယောက်ဖြစ်ခဲ့တော့သူ့ရဲ့စိတ်အဲသူ့ရဲ့စည်ရည်စစ်သွေးသူ့ရဲ့နှလုံးရည်လက်ယုံရည်အဲသူ့ရဲ့စိတ်နေစိတ်ထားဒါလေးတွေကိုနည်းနည်းဟိုအဲမသိနားမလည်တဲ့လူတွေပေါ့ဗျာเนาะတချို့ကဟိုဥစားပေါ့ဘယ်လိုခေါ်မလဲဆိုတော့အာနာလေးနည်းနည်းရှိရင်အဲဒီလိုမျိုးဖြစ်တယ်လीเนาะတချို့ကငါပဲတိတယ်ငါပဲတတ်တယ်ငါပဲအာနာရှိတယ်ငါပြောသမျှလိုက်လို့ရမယ်မင်းတို့အကုန်လုံးပါဇက်ပိတ်နေမပြောနဲ့အကြံလည်းမပေးနဲ့ဒီလိုမျိုးတွေလည်းတချို့ကအဲလူတွေကအမျိုးမျိုးပဲလေလူအမျိုးမျိုးစိတ်အထွတ်တွေတချို့ကလည်းတိတယ်မဟုတ်လားဟိုအရန်မောက်မာတယ်ပါဇက်ချမ်းသာရင်မောက်မာတာတို့ပညာအာပညာတတ်မောက်မာတာတို့ရုပ်လှပြီးတော့မောက်မာမှန်မှန်နေတတ်ကြတော့တချို့ကအလှမှန်တတ်တယ်တချို့ကအဲရုပ်လေးချောတော့အလှမှန်တက်တယ်တချို့ကပညာတက်တော့ပညာဂုံမောက်တာပေါ့အမှန်တက်တာပေါ့တချို့ကလက်ယုံအာကောင်းတော့လက်ယုံအာကူတာပေါ့လက်ယုံအာကူတာပေါ့မှန်တက်တာပေါ့လေနော်တချို့ကလည်းအာနာရှိတော့အာနာမှန်တက်တာတို့ဝင်မဲ့ခဏမြန်မာနိုင်ငံသမိုင်းမှာအအောင်မြင်ဆုံးအထွန်းတောက်ဆုံးမင်းဧကရစ်တပါဖြစ်တဲ့ဘရင်တော်မင်းတရားကြီးစင်ပြူများစင်ဘရင်တော်မင်းတရားကြီးရဲ့စိတ်ဓာတ်နဲ့အဲသူ့ရဲ့ဒီတပည့်သားသမီးခေါ်မှာပေါ့သူ့ရဲ့ဒီလိုမျိုးတွေပေါ်မှာပြီးတော့သူ့ရဲ့ယံသူတွေအပေါ်မှာတော့မှသူဘယ်လိုစိတ်ထားလဲစစ်နဲ့ပတ်သက်ရင်ဘယ်လိုစိတ်ထားလဲအဲဘယ်လိုအကြံဉာဏ်တွေရယူလဲပညာရှိတွေလုံးနာတော့အယုတ်အလတ်အမြတ်မရွေးအဲဘယ်လိုအဲသူဆက်ဆံတယ်လေးလေးစားစားနဲ့သူအကြံဉာဏ်တွေရယူဒီလိုမျိုးတွေပေါ့ဗျာเนาะဒါမျိုးလေးတွေကိုကျွန်တော်တို့ကဘ ഹു သူတအနေနဲ့အမှတ်ဖွယ်မှတ်ရကျွန်တော်ကသိစေခြင်းအတွက်ဒါလေးကိုတမင်ဖတ်ပြတာဆိုတော့ဒီနေ့အစီအစဉ်မျက်နှာမှာရောက်နေတဲ့တက်မတော်သားတွေအနေနဲ့ကတော့စစ်တော်ဤသဘောသည်အင်အားနည်းသည်များသည်ဟု၍မဆိုရလောက်ရည်ကြံရည်ရဲစွမ်းတတ္တိဒါအရင်ဖြစ်သည်တဲ့နော်ရဲစွမ်းအရဲအစွမ်းသာအရင်ဖြစ်သည်တဲ့နော်သူကအေးပေါ့ဗျာလောက်ရည်ကြံရည်နဲ့ရဲစွမ်းတတ္တိစိတ်ဓာတ်ပဲအရေးကြီးတယ်အောင်စိတ်ရှိရင်အောင်မယ်ဟာလာဟိုအောင်စိတ်မရှိဘူးစိတ်ကဆုံးစိတ်ကြီးနဲ့တတိုင်ရင်စိတ်မတိုင်လို့လည်းစိတ်နဲ့တတိုင်ရင်စိတ်ကဆုံးမှာပဲเนาะအဲရဲစိတ်ရဲမှန်နဲ့အောင်စိတ်နဲ့တိုင်ရင်အောင်မှာပဲเนาะဟိုစိတ်ကမတိုင်ရသေးဘူးပြေးဖို့အပေါ့ဆာနေစဉ်းစားရင်ပြေးရမှာပဲခဏဘေးနောက်မင်းတရားကြီးရဲ့ဖောင်ဖြတ်တိုက်တဲ့စနစ်ရဲစိတ်ရဲမှန်နဲ့တိုက်ခဲ့တဲ့တိုက်ပွဲအတော့ခုနတော့ကဂျိုင်းစိတ်ကြီး6နှစ်ခွားပေါ့ဗျာเนาะအေးဒါကျွန်တော်တို့ကအဲ့လိုပြောမှာဂျိုင်းစိတ်ကြီး6နှစ်ခွားကတိုက်ပွဲမှာအဲ
တိုက်ခဲ့တဲ့တပ်မတော်သားတွေပြည်သူရဲတွေနော်လုံခြုံရေးအဲပြည်သူစစ်တွေလည်းပိုင်ပါမှာပါဗျာနော်ဒါတွေဟာဒါဘရင်တော်မင်းတရားကြီးထုံနှလုံးမှုပြီးတော့မှအင်အားနည်းသည်များသည်ပရဏမဟုတ်နော်လုံရေကြံရေကြံရေဖန်ရေနဲ့ရဲစွမ်းတတ္တိတိတာအခရာဖြစ်တယ်နော်အဲ့တော့တခါလေကျတော့နှမျောစရာကောင်းတယ်လीနော်အကျွအင်အား3 4တောင်ရှိပြီးတော့လက်နက်ချတနက်တွေလက်နက်တွေအများကြီးပဲเนาะတီးတော့လဲယာတူကြီးတွေအချီးကြီးတွေအဲ့လိုရှိတယ်အဲ့တော့ကျွန်တော်ကဗာတီးစီရင်လဲဆိုတော့ခဏစစ်မြေပြင်မှာစစ်တမ်းစစ်မြေစစ်မျက်နှာမှာနိုင်ငံတော်ရဲ့ကာကွယ်ရေးတာဝန်တွေထမ်းဆောင်နေတဲ့ကျွန်တော်တို့ရဲ့အဲဇာနီမောင်ဘွားစစ်သည်များအားလုံးဒီကနေ့ဘရင်တော်မင်းတရားကြီးခင်ဗျားတို့ကဘရင်တော်မင်းတရားကြီးရဲ့သွေးတွေနော်ဒါမျိုးဆက်တွေပဲလीနော်ဒီလိုမျိုးပြောရမှာ။အဲ့တော့ကျွန်တော်တို့ဘရင်တော်မင်းတရားကြီးရဲ့ထုံနှလုံးမူပြီးတော့မှနော်စစ်တို့ဤသဘောသည်အင်အားနည်းသည်များသည်ပဓာနာမဟုတ်။ညီအစ်ကိုရဲ့ရဲစွမ်းတတ္တိနဲ့လောရည်ကြံ့ရည်သာအဓိကဖြစ်တယ်။ခင်ဗျားတို့ရဲ့အောင်စိတ်နဲ့တိုက်မယ်ဆိုရင်ရန်သူဘလောက်များများအောင်နိုင်မှာပဲ။နော်ခုနတော့ကဘရင်တော်မင်းတရားကြီးပြောသွားတာရှိတယ်လေ။ဟာဟိုမှာသူအမတ်သူ့ကိုပြောတယ်လေသူ့မှသူ့ကိုပါပြောတယ်အမတ်ထော်မိုင်းကပါပြောတယ်ထော်မိုင်းရဲ့ထော်မိုင်းရဲ့ဆိုတဲ့အမတ်ကသူ့ကိုပါပြောလဲဆိုတော့ဟိုဘက်ကမင်းရဲ့ကလေးဟိုသူ့ရဲ့မင်းတရားဆွေတီပေါ့တပင်ဆွေတီကမှားလိုက်တယ်လေခုနကတော့တူရင်းရစာဆိုတဲ့အဲဒီဥစားကိုဟိုမြင်းဆယ်ကြီးနဲ့ဆိုတာလူဆယ်ယောက်နဲ့ပေါ့ဗျာမြင်းဆယ်ကြီးနဲ့လွတ်ပြီးတော့ဘင်းနောက်ကြော်တင်တော်ယထာစီကိုအမြန်သွားခိုင်းတာပေါ့သွားပြီးတော့မှအမှားတော့ပါလိုက်တာပေါ့ရန်သူတို့တွေ့မတိုက်နဲ့ငါရောက်ငါရောက်မှတိုက်မယ်ဆိုပြီးတော့တပင်ဆွေတီးကမှားလိုက်တယ်မှားလိုက်တော့ဘရင်တော်ကဗာပြောလဲဆိုတော့နိုင်ဝါကြီးလို့ပြန်ပြောလိုက်စစ်ဟစစ်တိုက်ပွဲပြီးသွားပြီးနိုင်ဝါကြီးလို့ပြန်ပြောလိုက်ပြန်ပြောလိုက်ဆိုတဲ့အချိန်မှာဟိုနာတော်ကထော်မိုင်းရဲဆိုတဲ့အမတ်ကဘရင်တော်ကိုရှောက်တင်တယ်ဟာကျွန်တော်တို့ကသူတို့ကိုမအောင်သေးဘူးလေစစ်မနိုင်သေးဘူးလေနော်အဲ့ဒါကိုကျွန်တော်တို့ကနိုင်ပါပြီးလို့ရှောက်တင်လိုက်တော့အကယ်၍ကျွန်တော်တို့စစ်ဆုံးသွားပြီးတော့ပြေးရတယ်ဆိုရင်ဘယ်လိုလုပ်မလဲအဲ့ဒါမခက်ဘူးလားဆိုတော့ဘရင်တော်ပြောတယ်စစ်ဆုံးရင်လည်းမင်းကသေပါပဲတဲ့နော်သေတဲ့လူကိုဘရင်လည်းလာဆူလို့မရဘူးတဲ့သူကအပြတ်ပြောလိုက်တာအဲ့တော့မင်းတို့ငါတို့ကအားလုံးကဘရင်ရဲ့ဘုံတကူကြောင့်ဟုတ်လားဒီစစ်ကိုနိုင်အောင်တိုက်ရမယ်နိုင်မှပဲအသက်ရှင်နိုင်မှာစစ်ဆုံးရင်ငါတို့သေမှာပဲနော်မထူးအဲ့တော့မင်းတို့ဒီစစ်ကိုအသက်ရှင်ရင်နိုင်မှအသက်ရှင်မယ်စစ်ကိုနိုင်အောင်တိုက်ဖို့ဆုံးဖြတ်ဆိုနိုင်ရမယ်ဆိုတော့အောင်စင်းနဲ့တိုက်မှအသက်ရှင်မယ်နော်အဲ့တော့စစ်ဆုံးသွားရင်ငါတို့တေမှာပဲစစ်ဆုံးသွားရင်ငါတို့တေမှာပဲတေလို့ရှိရင်လည်းဒီမင်းတရားကြီးကတေပြီးသားလူလာဆူနေလို့လည်းမရဘူးဆိုတော့တဘောနဲ့ပြောလိုက်တာဆိုတော့ကျွန်တော်ရဲ့တက်မတော်သားလေးလည်းအဲ့လိုမျိုးပေါ့အဓိကကျွန်တော်ကဘာကိုသိစေချင်တာလဲဆိုတော့အင်အားနည်းသည်များသည်အဓိကမဟုတ်အောင်နိုင်စိတ်နဲ့တိုက်မယ်ဆိုရင်ကျွန်တော်တို့ကအောင်ရမယ်ဆိုတဲ့စိတ်နဲ့တိုက်ရင်သူကသူမြင်းစေးတိုက်ပြီးတော့မြင်းစေးတောက်ပြီးတော့ပဲကျွန်တော်တို့တမန်တော်သားတွေကိုလာတက်တိုက်ခုနကတော့ဒီတပုံတွေကဟိုမြင်းစေးတွေတောက်ပြီးတော့မှစိတ်ကြွစေးတွေတောက်ပြီးတော့မှတိုက်ခိုင်းတယ်လို့ပြောတာတိုက်တဲ့ကောင်လားသူကသူမြင်းစေးပဲတက်တိုက်ရကျွန်တော်တို့တမန်တော်သားတွေမှာသူရတ္တိနဲ့ခုနကတော့6နှစ်ခွနော်အခုဒီချင်းပြည်နယ်နဲ့ဒီမကွေးတိုင်းနယ်စပ်ပါလားကျင်းတွေးလားဟုတ်လားကျင်းတွေးဆိုတော့ရွာနယ်စပ်ချင်းချင်းပိုင်ပေါ့เนาะအဲ့ဒီမှာလဲသူကတိုက်ပေါ်ပြတာအရက်20လောက်ရှိပြီဆိုလို့ပြောတယ်ဒီထဲမှာ Telegram ထဲမှာတွေ့တယ်เนาะအဲ့ဒါလေရွေ့ချွွွနဲ့ခုကကာဝယ်တိုက်ခိုင်းနေတယ်အဲ့ဒီမှာရှိတဲ့တက်မတော်သားတွေခဏကျွန်တော်ပြောတာတွေကြားရင်ဘရင်တော်ရဲ့ထုံနှလုံးမှုပြီးတော့ရဲစံတတိတွေနဲ့စစ်ကိုနိုင်အောင်တိုက်နိုင်ပါစေလို့ဒီကနေ့အဲဆုတောင်းပေးပါတယ်เนาะအဲ့တော့ဘုဒ္ဓရလည်းရပါတယ်เนาะတကယ်တမ်းကျတော့ဒီအခုဒီနေ့ပြောတာလေးอ่ะเนาะပြန်ချုပ်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့နိုင်ငံသမိုင်းမှာအအောင်မြင်ဆုံးအထွန်းတောက်ဆုံးခေါင်းဆောင်ဖြစ်တဲ့ဘင်းတော်မင်းတရားကြီးဟာသူဟာအာနာသူကမင်းဧကရင်းเนาะပါတီပါချက်တော့မဟုတ်သူကအစားတလောမှာအဲနာမည်ကျော်တဲ့စစ်သူကြီးပဲလေနော်အဲ့တော့တကယ်မင်းအစ်ကရက်သူရဲ့အောက်မှာမြန်မာပြည်ရဲ့ပိုင်တဲ့နယ်မြေတွေ
ဂျိုရီယာတို့ပါလို့ဆိုတာသူရဲ့ဟိုသားတွေပဲသူဟောသားကန်ဒီလိုမျိုးပေါ့လေနော်ဆိုတော့မင်းအဂရစ်ဆိုတော့ဘိုးပေမဲ့သူဟာငါတိငါတက်ငါပဲတိတယ်ငါပဲတက်တယ်ငါပဲဆက်ရကျန်တဲ့ကောင်နေပဇတ်မဟာနဲ့လို့သူအဲ့ဒီမူကိုမကျင့်သုံးခဲ့ဘူးပညာရှိအမတ်တွေသူရဲ့ဟောလာဒီလိုမျိုးတွေပေါ့ဗျာနော်စစ်တီရဲမက်တွေတားတော်တွေစတဲ့ဖြစ်ပေါ့ဒီယဟန်ပညာရှိလူပညာရှိဒီလိုမျိုးတွေအားလုံးပေါ်မှာသူကတိတိကျကျတိုင်မင်းနဲ့ဆွေးအကြံဉာဏ်ရယူတဲ့အယုတ်အလတ်အမျက်မရွေးပေါ့ရယူပြီးတော့မှသူဟာတိုင်းရေးပြည်ရာတွေကိုစစ်ရေးစစ်ရာတွေကိုဆောင်ရွက်ခဲ့တယ်ဆောင်ရွက်တိုင်းလဲအဲ့လိုအကြံဉာဏ်တွေရယူပြီးအလေးထားပြီးဆောင်ရွက်တဲ့အခါမှာလဲဆောင်ရွက်တိုင်းလဲအောင်မြင်တယ်အောင်မြင်တဲ့အခါတိုင်းမှာလဲသူ့ကိုအကြံဉာဏ်တွေပေးခဲ့တဲ့သူတွေကိုထုတ်ဖို့ချီးကျူးပြီးတော့မှအဲစုတွေချင်းမြင်တာပေါ့အတိအမှပြူတာပေါ့ဗျာတကယ်တမ်းကြတော့အဲ့ဒါတွေကြောင့်အဲသူ့ကိုသူ့ရဲ့တပည့်သားသမီးတွေဒီလိုပဲသူ့ရဲ့လက်အောက်ခံမင်းတွေမျိုးစားတွေအမတ်တွေအားလုံးဟာဘေးနောက်မင်းတရားကြီးကိုချစ်ခင်မြတ်နိုးတော်မူကြတယ်ခနေ့ယူရီးယားနိုင်ငံရဲ့တမိုင်းမှာယူရီးယားထိုင်းနိုင်ငံရဲ့တမိုင်းမှာထိုင်းလူမျိုးတွေကလည်းဘေးနောက်မင်းတရားကြီးကိုသူတို့ရဲ့ဘရင်တစ်ပါးအဖြစ်အတိအမှပြုပြီးတော့မှအယံယုတ်တိလေးစားကြတယ်ဘရင်တော်မင်းတရားကြီးကိုအလောင်းမင်းတရားကိုကြတော့သူတို့နည်းနည်းမုန်းတယ်ပေါ့ဗျာနော်ဒါ့ပေမဲ့ဘရင်တော်မင်းတရားကြီးကိုတော့သူတို့ရဲ့ဘရင်တစ်ပါးနော်ထိုင်းနိုင်ငံရဲ့ဘရင်တစ်ပါးအဖြစ်အဲသူတို့မင်းဧကရစ်တစ်ပါးအဖြစ်သူတို့အတိအမှပြုပြီးတော့မှဘရင်တော်မင်းတရားကြီးကိုချစ်ခင်မျက်နှာကြတယ်ထိုင်းနိုင်ငံသားတွေကနော်အဲ့ဒါကခုနကတော့ဘရင်တော်မင်းတရားကြီးရဲ့ခုနကတော့ပြောတဲ့အရေးအချင်းတွေကြောင့်เนาะအဲ့ဒီတော့နောက်တစ်ခုကဘရင်တော်မင်းတရားကြီးကရှင်ဖြူတွေအများကြီးပိုင်တယ်တစည်းနစည်းတည်းပိုင်တာမဟုတ်ဘူးတချို့ရှင်အဲ့လိုမျိုးတွေရှိတယ်ပေါ့เนาะဒါတော့မှ तू ကဘာမှမမှတ်တ်ဘူးခုနကတော့တိုင်းရေးပြည်ရာတွေစစ်ရေးစစ်ရာတွေမှာအဲဒီလိုတွေဆောင်ရွက်ခဲ့တဲ့အတွက်ဘရင်တော်မင်းတရားကြီးထုံနှလုံးမူနိုင်ကြပါစေလို့เนาะကျွန်တော်တို့ရတက်မလို့သားတွေရောအဲတချို့တော့အဲလိုပုံကူများအားလုံးပေါ့ဗျာเนาะအားလုံးကျွန်တော်ကဒီကနေ့အဲ့ဒါလေးကိုသိစေချင်လို့ဒါဆိုရင်တော့နည်းနည်းအန်ဒီရေကင်းမဲ့ထင်ပါတယ်เนาะအားလုံးအေးချမ်းကြပါစေပြေးကင်းကြပါစေအာကျွန်တော်တို့ရမြန်မာတက်မလို့သားတွေအားလုံးတက်မလို့သားတွေဆိုတာပြည်သူရဲတွေလည်းပါတာပေါ့ဗျာเนาะလုံခြုံရေးနဲ့ကာကွယ်ရေးအင်အားစုတွေပေါ့ပြည်သူစစ်တွေလည်းပါတာပေါ့เนาะတိုင်းရင်းသားနေမီဒီမှာရှိတဲ့တိုင်းရင်းသားတက်မတော်နဲ့ပူပေါင်းပြီးတော့မှနိုင်ငံတော်ကာကွယ်နေတဲ့အဲဒီတိုင်းရင်းသားလက်နက်ကိုင်ဖွဲ့ပြည်သူစစ်တွေပေါ့ဗျာနော်အားလုံးပါပါတယ်နော်အားလုံးသောကျွန်တော်တို့ရဲ့နိုင်ငံတော်ကာကွယ်စောင့်ဆောင်နေတဲ့စစ်သည်ရဲမက်များအားလုံးပေါ့လေနော်ဘရင်တော်မင်းတရားကြီးရဲ့ထုံနှလုံးမူနိုင်ကြပါစေအဲမြန်မာနိုင်ငံတို့ယူလေပိုင်တဲ့နေမီတလမမအပြည့်စီမခံရအောင်ကာကွယ်စောင့်ရှောက်ပေးနိုင်ကြပါစေလို့ဆုတောင်းပေးပါတယ်เนาะအားလုံးဘေးကင်းကြပါစေအေးချမ်းကြပါစေเนาะကျေးဇူးတင်ပါ